ဒီချောင်းရင်းနဲ့မထပါနဲ့အဲအခုဟာကဝိပဿနာယာနိကသက်သက်ကြီးသမထနဲ့ဝိပဿနာမတွဲဘူးပညာစခန်းနဲ့သွားတာလမ်းတို့လေးဝိပဿနာယာနိကသက်သက်ဆိုတာဒိဋ္ဌိနဲ့တဏှာတွဲပြီးတော့သမပဋ္ဌာန်သတ္ထအဲကနဥဟာပြင်ဘာကိုအရင်သတ်ရမလဲတဲ့တဏှာကိုအရင်သတ်ရနောက်ကိုပြစ္ဆုတ်ပံပေါ်လာတော့ပြစ္ဆုတ်ပံယုံနာကိုလိုက်ပြစ္ဆုတ်ပံဝေဒနာကြီးပေါ်လာတဲ့အချိန်ခါကျတော့ဒိဋ္ဌိကိုသတ်အဲအခုဟာကဝိပဿနာယာနိကသက်သက်ကြီးဝိပဿနာယာနိကသက်သက်ဆိုတာပညာစခန်းနဲ့သွားတော့အဲပြစ္ဆပညာစခန်းနဲ့သွားတော့ဘာကိုအရင်ရှုတယ်လေတဲ့အရှုကအရှုအာယုဝိပဿနာယာနိကသက်သက်ကလက္ခဏာသဘောတရားကိုသင်ကျွန်တော်လုံးဖွင့်သွားတယ်အဲဘယ်ဟာကိုအရှုခံထားတယ်တဲ့ခန္ဓာကိုယ်ဗန္ဓနာကြီးကိုအရှုခံထားအရှုအာယုံကဘယ်ဟာကိုရှုတယ်လဲမျက်စိမှိတ်ပြီးတော့ရှူတာလေးကသူ့ဟာသူရှူနေရှူတဲ့အပေါ်မှာအသိမကန့်တယ်ရှူရဲ့အပေါ်မှာအသိကလည်းလို့ရှင်ထွက်ထားသည်ဝင်လာသည်ထွက်ထားသည်ဝင်လာသည်ပြေးလိုက်ပြီဆိုလို့ရှင်အာနာပါနသတိကိုယူလိုက်ပြီဆိုလို့ရှင်အဲသမထယာနိကဖြစ်အဲ့တော့ရှူတာကသူ့ဟာသူရှူနေတော့မျက်စိမှိတ်ပြီးစိတ်အာယုံနဲ့ဗန္ဓနာယုတ်ကြီးကိုနှလုံးသွင်းရမယ်ဘယ်လိုနှလုံးသွင်းရမလဲတဲ့မာသောနှလုံးကိုသွင်းပါမှန်သောနှလုံးကဘာလဲတဲ့အတုပါဤသဘာဝလက္ခဏာနှလုံးသွင်းရမှာအတုပါဤသဘာဝလက္ခဏာဆိုတာကသံဌာနယုတ်ကြီးကိုသံတရာလာဇန်တည့်တဲ့ကကိုယ်ခန္ဓာကိုအတုပါရေလို့နှလုံးမသွင်းရဘူးတချို့အတုပါကြီးကိုဒါကြအတုပါကြီးပါဆိုအမနမိတ်မရှိနမမရှိတဲ့အဲ့လိုပြောနေပြောတာရှိဒါကြီးကအတုပယုတ်ကြီးယုတ်ကြီးမှမသိဘူးအတုပဤသဘာဝလက္ခဏာလည်းမသိဘူးအတုပဤသာမြင်ညလက္ခဏာလည်းမသိဘူးမသိတော့အဲ့ဒီမှာဟာတချို့ကသိရမှလည်းကြောက်တယ်သိရမှကြောက်တော့ဒီကကိုယ်ခန္ဓာကိုအတုပမထင်တော့ဒီအတုပယုတ်ကြီးကိုပြောအတုပအတန်ကိုမကြားချင်ဘူးသိတဲ့အတန်ကိုမကြားချင်ဘူးပြက်တဲ့အတန်ကိုမကြားချင်ဘူးအဲပြက်တဲ့အတန်သေတဲ့အတန်မကြားခြင်းများလို့လည်းပြက်တာပဲသေတာပဲအဲဒီတော့အခုဝိပဿနာယာနိကသက်သက်ကအရှုခံအရှုအာယုအရှုခံကဘယ်ဟာလဲရှုမှာကဘယ်ဟာကိုရှုမလဲတဲ့ဒီခန္ဓာကိုယ်သံဌာနယုတ်ကြီးအသုဘတရားကြီးကိုရှုမှာအရှုပွားများအားထုတ်ရမှာကပွားများရမယ်မေဃကဘယ်ဟာလေးတဲ့လက္ခဏာတင်နှလုံးသွင်းရလက္ခဏာနှလုံးတင်သွင်းမှမာနဲ့တရားရလက္ခဏာဘယ်လိုသွင်းရမလဲဒါကြီးဟာတရားရကမများဒါကြီးဟာပုံရမယ်တရားလောက်စားရမယ်တရားအသားတွေကွက်ရမယ်တရားဖူးမှုရောင်ရမယ်တရားမျက်လုံးတွေထွက်ကြရမယ်တရားရှာကြီးတွေထွက်ရမယ်တရားဘယ်ကြီးတွေဖောင်းရမယ်တရားသွေးဘုတ်ပြေဘုတ်တွေယူစီးရမယ်တရားလောက်တဖွားဖွားကြရမယ်တရားဒီခန္ဓာကြီးဟာဒါအတ္တဝါဤသဘာဝတရားကြီးအဲသဘာအတ္တဝါဤသဘာဝလက္ခဏာအတုပါဤသဘာဝကအဲ့ဒီသဘောတွေကိုစိတ်ထဲသဘောတွေကိုခန္ဓာကိုယ်ကြီးကိုဒီလိုမြင်ဒီလိုမြင်ပြီးဒီလိုသိနေရအဲ့ဒါမာနောနှလုံးသွင်းခြင်းအဲ့ဒါဝိပဿနာယာနိကသက်သက်အဲ
သမထမပါဘူးပညာစကားနဲ့သွားတာအဲ့ဒါကြောင့်မလို့ကိုယ်ခန္ဓာကိုယ်ကြီးကိုတခါတည်းနှလုံးသွင်းမှာဩဖူးရောက်ရမယ်တရားကြီးပဲယောက်ျားပဲမိန်းမပဲဆိုတော့မရှိတဲ့တရားလက်ပဲကိုယ်ပဲဆိုတော့မရှိတဲ့တရားမိန်းမပဲယောက်ျားပဲဆိုတော့မရှိတဲ့တရားရှိတဲ့တရားကဒါကြီးပုတ်ရမယ်တရားကြီးပဲပွားလာရမယ်တရားကြီးအသားတွေမဲပြီးကွက်ရမယ်တရားကြီးအသားတွေဖောက်ကားလာရမယ်တရားကြီးရှားကြီးတွေထွက်ရမယ်တရားကြီးမျက်စိတွေယိုကျရမယ်တရားကြီးဗိုက်ကြီးတွေဖောက်ပြီးနေရမယ်တရားကြီးသွေးပုတ်ပြီးပုတ်တွေမျက်စိတွေကလည်းယိုကျနှကောင်းတဲ့ကလည်းယိုကြပါဇတ်ထဲကလည်းယိုကြဒွာရ6ပောက်ကနေပြီးယိုစီးပြီးသွေးပုတ်တွေပြီးပုတ်တွေယိုစီးခြင်းသဘောတရားတွေဖြစ်ရမှာပါလားဆိုပြီးတော့နှလုံးသွင်းပါဩဒါကြီးကပို့ရမယ်တရားကြီးအသားတွေကွက်ရမယ်တရားကြီးလောက်စားရမယ်တရားကြီးဖောက်ကရမယ်တရားကြီးမျက်စိကြီးတွေယိုကြရမယ်တရားကြီးရှားကြီးတွေထွက်ရမယ်တရားကြီးအဲသွေးပုတ်ပြီးပုတ်တွေယိုကြရမယ်တရားကြီးအယိုးစုကြီးကြရမယ်တရားကြီးအယိုးစုကြီးကနေပြီးတော့သွေးမြည်ပြီးတော့အမုံတရားတွေဖြစ်သွားရမယ်တရားကြီးဘာမှမရှိပါလားဘယ်မှာတော့အသားလည်းမရှိအယိုးလည်းမရှိကိုယ်ပုတ်ပြီးပုတ်တွေလည်းမရှိတော့အမုံနေဖြစ်သွားပုံညတာဖြစ်သွားအဲ့ဒါကြမှာခေါ်စရာသမုတ်စရာလက်ပဲချီပဲကိုယ်ပဲဆိုတော့မရှိတဲ့တရားပါလားကြက်ကြက်စိတ်နဲ့နှလုံးသွင်းပါဩဒါကြပို့ရမယ်တဲ့ဒါတဏှာသတ်ခေါ်တယ်အဲ့ဒါတဏှာပဲမှာသတ်တာလေတဲ့အတုပတရားကြီးသံဌာနာကြီးပေါ်မှာအတုပလက္ခဏာနှလုံးတင်ပြီးတော့သွင်းလိုက်တာအဲ့ဒါနှလုံးသွင်းလိုက်တဲ့အချိန်ခါကျတော့ကြာကြာသွင်းပါများတော့သုံးနာရီလောက်ဒီစိတ်သွင်းနိုင်လို့ချင်းရအတုပစိတ်ဖြစ်လာအတုပစိတ်ဖြစ်လာတော့ကိုယ်ခန္ဓာကိုယ်ကြီးကိုအတုပကြီးထင်လာတယ်ထိုင်နေတာအတုပကြီးထိုင်နေလို့ထင်တယ်အပေါင်းကြီးထိုင်နေတယ်လို့ထင်တယ်အဲလောက်ဒီစားပြီးတော့ထိုင်နေတယ်လို့ထင်တယ်မျက်စိကြီးတွေယိုကျနေတယ်လို့ထင်တယ်ရှားကြီးတွေထွက်နေတယ်လို့ထင်တယ်လောက်ဒီစားနေတယ်လို့ထင်တယ်အယိုးစုကြီးထိုင်နေတယ်လို့အယိုးကြီးထိုင်နေတယ်လို့ထင်တယ်အဲ့ဒီလိုထင်ပြီးဆိုရင်ကိုယ်ခန္ဓာကိုယ်အတုပါဤသဘောတရားထင်လာပြီအတုပါဤသဘာဝလက္ခဏာထင်ပြီဆိုလို့ရှိရင်ဗဟိတတွေးလိုက်ပြန်တော့ရမျက်စိနဲ့မြင်လိုက်တဲ့အချိန်ကဒဂမာကြီးတွေလျှောက်သွားပြန်တော့ရောတဲ့ဒဂမာကြီးရဲ့လို့မထင်တော့ဘူးအတုပါအပုံကြီးထွက်အပုံကြီးတွေသွားနေတယ်လို့ထင်တယ်အသားတွေပွက်ပြီးသွားနေတယ်လို့အတုပါထင်တယ်ဖောင်းကားပြီးတော့သွားနေတယ်လို့ထင်တယ်မျက်စိကြီးတွေယိုကျသွားနေတယ်လို့ထင်တယ်ထင်တဲ့သဘောအထင်ညာဟဲ့ဒါကြောင့်မလို့တဏှာနဲ့ဒိဋ္ဌိနဲ့တွဲသတ်တယ်အဲရုပ်ပေါ်မှာရောနာမ်ပေါ်မှာရောဒိဋ္ဌိနဲ့တဏှာနဲ့သတ်တယ်အဲအခုရုပ်ပေါ်မှာအာတုပလက္ခဏာတင်ပြီးနှလုံးသွင်းလိုက်တော့ပညာစကားနဲ့သွားတာဝိပဿနာယာနိကသက်သက်ကြီးလက္ခဏာသဘာဝတရားကိုနှလုံးသွင်းတာပညာတမှအောင်နှလုံးသွင်းမှပရမတ္ထသဘာဝတရားတွေသဘောတွေပေါက်အဲအခုဟာကတဏှာကိုအရင်သတ်တယ်အတုပဝေဒနာတွေမဖြစ်သေးဘူးဝေဒနာမဖြစ်သေးတော့ပြစ္ဆုတ်ပါဝေဒနာမဖြစ်ခင်ကိုတဏှာသတ်တယ်အဲအတုပလက္ခဏာသဘောတရားကိုနှလုံးသွင်းပါ။အော်။အော်ဒါကြီးက
ပျက်စီးယွရင်းရမှာပါလားပို့ရမယ်တရားကြီးပဲပွားရမယ်တရားကြီးအသာဒီပွဲရမယ်တရားကြီးသွေးဖို့ပြီးဖို့ဒီဒွါရ6ပောက်ကယူစီးရမယ်တရားကြီးယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ပါလားအပုတ်တရားကြီးအပြည့်တရားကြီးအတုပါတရားကြီးပါလားငါဆိုတာလည်းမရှိပါလားငါကောင်းသူကောင်းဆိုတာမရှိတဲ့တရားလက်ပဲကြီးပဲကိုယ်ပဲဆိုတာမရှိတဲ့တရားပုံရမယ်တရားသာရှိတယ်ပွားရမယ်တရားသာရှိတယ်လောက်စားရမယ်တရားသာရှိတယ်အယူကြရမယ်တရားသာရှိတယ်အဲအယိုးတွေကလည်းဆွေးဆွေးပြီးတော့အမုံနေဖြစ်ပြီးတော့မြေကြီးဩဇာဖြစ်ပြီးတော့ခဏကြည်ပြီးတော့အမုံတရားတွေဖြစ်ရမယ်တရားပါလားမိန်းမလည်းမဟုတ်ယောက်ျားလည်းမဟုတ်ဝါဒလည်းမရှိပိန်နေလည်းမရှိရှည်တယ်လည်းမရှိတူတယ်လည်းမရှိမြင်နေတာအတုပါတရားပို့ရမယ်တရားပွားရမယ်တရားအယိုးကြရမယ်တရားအယိုးတွေဆွေးမြည်ပြီးအမှုန်နေဖြစ်သွားရမယ်တရားဘာမှမရှိပါလားအနှစ်သာရမရှိတဲ့အတုပါတရားကြီးပဲပြည့်စည်ယူရရမယ်တရားကြီးဒီပေါ်အခုဦးစင်းနေလို့ဘာကဦးစင်းနေလဲတကြီးလီပါဤမဟာဘူတယုတ်တွေကတင်းတဲ့ဝေရဏာတွေဥစီနေတယ်တောင်းလာတဲ့ဝေရဏာတွေဥစီနေပါလားထုံးလာတဲ့ဝေရဏာတွေဥစီနေပါလားကျင်းလာတဲ့ဝေရဏာတွေဥစီနေပါလားအောင်းလာတဲ့ဝေရဏာတွေဥစီနေပါလားကြိုက်လာတဲ့ဝေရဏာတွေဥစီနေပါလားကြက်တဲ့လာတဲ့ဝေရဏာတွေကဥစီနေပါလားချွေးတွေကြလာတဲ့ဝေရဏာတွေကဥစီနေပါလားပူတဲ့ဝေရဏာတွေဥစီနေပါလားအေးတဲ့ဝေရဏာတွေကဥစီနေပါလားလှုပ်တဲ့ဝေရဏာတွေကဥစီနေပါလားတွန်းတဲ့ဝေရဏာတွေကဥစီနေပါလားကနေဝေရဏာတွေကဥစီနေပါလားရိမ့်ကြိုင်လှုပ်ရှားနေတဲ့ဝေရဏာတွေကဥစီနေပါလားဩဒီအတုပတရားကြီးပေါ်မှာဥစီနေတာကတင်းတဲ့ဝေရဏာတွေတောင်းတဲ့ဝေရဏာတွေထုံးလာတဲ့ဝေရဏာတွေကျင်လာတဲ့ဝေရဏာတွေကြက်တက်လာတဲ့ဝေရဏာတွေချွေးတွေကြလာတဲ့ဝေရဏာတွေပူတဲ့ဝေရဏာတွေအေးတဲ့ဝေရဏာတွေလှုပ်တဲ့ဝေရဏာတွေတောတဲ့ဝေရဏာတွေကာနဲ့ဝေရဏာတွေရိမ့်ကြိုင်လှုပ်ရှားနေတဲ့ဝေရဏာတွေအဲ့ဒီအပေါ်မှာလိုက်ပြီးသိသိနေတဲ့နန္တရားသိတဲ့သဘောတရားနာယုံနှစ်ပါးဥစီနေပါလားဒီနာနဲ့ဒီယုံမရှိတော့ဘူးဆိုရင်သိမှုသဘောရဲ့တင်းတဲ့ဝေရဏာတွေတောတဲ့ဝေရဏာတွေရောထုံးလာတဲ့ဝေရဏာတွေအောင့်တဲ့ဝေရဏာတွေကြိုက်တဲ့ဝေရဏာတွေကြက်တဲ့လာတဲ့ဝေရဏာတွေဒီဝေရဏာတွေလည်းမရှိတော့ဘူးတဲ့အဲ့ဒီဝေရဏာတွေကိုတင်းတယ်လို့သိတဲ့နောင်တောင့်တယ်လို့သိတဲ့နောင်ဝေရဏာမရှိတော့သိမှုလေးလည်းမရှိတော့အဲ့ဒီနာယုတ်ပြက်သွားပြီဆိုလို့ရှိရင်ဒါကြီးကပုတ်ရမယ်တရားပွားရမယ်တရားအယူကြရမယ်တရားလောက်စားရမယ်တရားဒါကြီးကပျက်စီးယွရွှဲရပြီးတော့အနှစ်သာရမရှိတဲ့တရားကြီးပါလားအဲ့ဒီလိုကိုနှလုံးလေးဟာမှန်မှန်သွင်းပြီးတော့မက်ကပွားများပါအဲ့ဒါပွားများတာပွားများပါများလာတော့စိတ်แท้သဘောတည်းကမနောဒွာရကနေပြီးတော့ခန္ဓာကိုယ်ကြီးကိုအတုပါတရားကြီးရဲ့လို့ထင်းလာတယ်ထင်းလာလို့ရှိရင်မြင်တော့မယ်အသုဘကြီးမြင်တော့မယ်စိတ်အမြင်သဘောအမြင်မနောအမြင်မနောဒွာရကမြင်လာတယ်အဲ့ဒီတော့မှဘုရားဟောထားတဲ့သစ္စာ၄ပါး
ဝါများပါများလာတော့ပေါ်လာတယ်ယုံနာတယ်ဘာတွေပေါ်လာလဲတဲ့ယုံနာပေါ်လာပြီဝါသာတာဝါလိုက်တာကဘာလဲမဲ့ကပေါ်လာတာကဝါလိုက်တာကအတုပသဘောတရားအတုပလက္ခဏာကိုနှလုံးတင်ပြီးသွဲလိုက်တာပွားလိုက်တာကိုပုံရမယ်ပွားရမယ်အယူကြရမယ်အဲ့ဒီလိုနှလုံးသွဲလိုက်တာကိုသွဲလိုက်တော့အတုပစိတ်ဖြစ်တယ်အတုပစိတ်ဖြစ်လာတော့အကြောင်းမကျုနာကဘယ်ဟာညွတ်တလဲတဲ့ယုတ်ကြည်ညွတ်တယ်အကောင်းမြင်တော့အကောင်းကြီးညွတ်တယ်အခုအတုပစိတ်အပုတ်တရားကြီးအပြစ်တရားကြီးမြင်တော့အပုတ်ကိုညှုတ်ပြီးနာကအပုတ်စိတ်ဖြစ်လာတယ်အယိုးစိတ်ဖြစ်လာတယ်လောက်တည်းစားနေတဲ့စိတ်ဖြစ်လာအဲ့ဒီအကြောင်းတရားကြောင့်အကျိုးတရားခန္ဓာကြီးပေါ်လာတော့အဲကြက်ကြက်နှလုံးသွင်းပွားများဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးကဘယ်လိုဟောထားလဲတဲ့ပွားများရမယ်မဲ့ကမေဃဆိုတာဘယ်ဟာလဲတဲ့ပွားများတာဘာကိုပွားများတာတော့ခန္ဓာကိုယ်သံဌာနယုတ်ကြီးကိုငကိုတုံးကအကောင်းထင်နေတဲ့ဥပါဒာကြီးကောင်းတယ်လို့ထင်နေတယ်ရှိတာကတော့အသုဘတရားကြီးပုံရမယ်တရားပွားရမယ်တရားကြီးအဲအခုတော့ပွားများအထုတ်လိုက်တယ်ဘာကိုပွားများလိုက်တယ်အသုဘလက္ခဏာနှလုံးတင်ပြီးတွင်းပြီးပွားများလိုက်တယ်ဒါကြောင့်မလို့ဘုရားကဟောတာပွားမှုတိထေမေကသစ္စာပင်ပေါ်မှုယုံနံထင်ဒုက္ခသစ္စာပင်ပယ်မှုလောဘထင်သမှုရာသစ္စာပင်ချုပ်မှုတဏှာထင်နိရောဓသစ္စာပင်သစ္စာလေးပါအခုတရားဓမ္မများအတုပါလက္ခဏာနှလုံးတင်ပြီးမဲကပွားလိုက်တာအော်ပိုးရမယ်တရားကြီးပွားရမယ်တရားကြီးဒါမဲကအမှန်ပွားများရတယ်အဲပိုးရမယ်တရားကြီးပါလားမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ပါလားချောတယ်လည်းမရှိလှတယ်လည်းမရှိပါလားလက်လည်းမရှိကိုယ်လည်းမရှိပါလားခေါင်းလည်းမရှိခြေတောက်လည်းမရှိชีสะลงแลไม่ชีบาล่ะดาจีอาป้องยามเตียปั่วยามเตียกั่วปีญูยามเตียหลอกซายามเตียอายุนี้จาปีกวายามเตียอายุนี้ก็แลซวยมีปีรออม่องนี้ผิดกวายามเตียบ้ามาไม่ชีเตียจีบาล่ะงากองทูกองแลเป้ชีเป้สุดาไม่ชีเตียชีเตียกาအနှစ်သာယာမရှိတဲ့အတုပါတရားပုတ်ရမယ်တရားပွားရမယ်တရားဆိုတာအဲ့ဒါမဲကခေါ်တယ်ပွားတာချက်ချက်ပွားပါအဲပွားပါပွားပါများလာတော့စိတ်ကလေးကဘယ်လိုဖြစ်အတုပါစိတ်ဖြစ်လားအတုပါစိတ်ဖြစ်လာတဲ့အချိန်ခါကျတော့စိတ်တဲ့မနှောတဲ့မနှောဓွာရကနေပြီးတော့မြင်းလာဘာမြင်လာတဲ့အတုပါကြီးပေါ်လာထင်းနေရှားရှားကြီးမနောဓွာရကမြင်တယ်စိတ်နဲ့လည်းကြည့်ခန္ဓာကိုယ်စိတ်နဲ့ကိုယ်ခန္ဓာကိုယ်စိတ်နဲ့ကြည့်ပြီးနှလုံးသွင်းအတုပါကိုနှလုံးသွင်းတဏှာတတ်တာအဲ့ဒီလိုသွင်းလိုက်တဲ့အချိန်ခါကျတော့သွင်းပါများလာတော့အတုပါသဘောကြီးပေါ်လာတော့ဘာလို့ပေါ်လာတဲ့ပုံထားကြီးပေါ်လာတယ်ပွာတာကြီးပေါ်လာတယ်အယိုးစုကြီးပေါ်လာတယ်အဲလောက်တေးစားနေတာပေါ်လာတယ်အယိုးဘုံကြီးပေါ်လာတယ်အဲ့ဒီလိုပေါ်လာရုံတံပေါ်လာပြီလေဒါကြောင့်မလို့ဘွာမှုသတိထင်မဲ့ကသစ္စာပဲပေါ်မှုယုံနာထင်ဒုက္ခသစ္စာပဲပယ်မှုလောဘထင်သမှုရာသစ္စာပဲချုပ်မှုတဏှာထင်និရောဓသစ္စာပဲအခုပွားပါများလာတော့ယုတ်တုံးယုတ်ခဲကြီးအတုပါပုတ်တာကြီးပေါ်လာမယ်ပွာတာကြီးပေါ်လာမယ်အယိုးစုကြီးပေါ်လာမယ်လောက်တီးတပွားပွားစားတောင်းနေတာပေါ်လာမယ်အဲ့ဒီလိုပေါ်လာပြီဆိုလို့ရှိရင်သန္တရာနာဇန်တေတကငါကိုငါချီငါလည်းငါမိမ့်မာငါယောက်ျား
ငါချောတယ်ငါလှတယ် ਨੇ တာတွယ်နှစ်သက်နေတဲ့တဏှာတမှုတရားပௌထာကြီးပေါ်လာပြီးစိတ်အမြင်ဖြစ်လာပြီးအမြင်ဓာတ်တည်ရလာပြီးပௌထာကြီးပေါ်လာပြီးပွာရာကြီးပေါ်လာပြီးအယုစုကြီးပေါ်လာပြီးဆိုရင်ယုတ်နဲ့နာဖြစ်လာပြီးယုတ်နဲ့နာပေါ်လာပြီးပေါ်လာပြီးဆိုလို့ရှိရင်ပြောပေါ်မှုယုံနာတင်ဒုက္ခသစ္စာပဲဒီပေါ်မှာပௌဒ္ဓကြီးပွာရာကြီးအယုစီကြီးပေါ်လာတော့ဒီအပေါ်မှာကိလေသာတဏှာမရှိတော့ဘူးတဏှာချုပ်နေပြီတဏှာချုပ်လိုက်တဲ့တပြိုင်နဲ့တမှုထေရဆိုတာပယ်လိုက်ပြီပယ်လိုက်တဲ့တပြိုင်နဲ့ဘာကြောင့်ပယ်တယ်လဲတဲ့ပௌဒ္ဓကြီးမြင်လို့ပွာရာကြီးမြင်လို့အယုစုကြီးမြင်လို့တာတွယ်နှစ်သက်ချင်းတမှုထေရတဏှာမရှိတော့ဘူးအတုပါကြီးပါလားအနှစ်သာယာမရှိတဲ့တရားကြီးပါလားဒီရုပ်ပေါ်မှာတဏှာချုပ်သွားပြီအဲ့တော့တဏှာချုပ်လို့ရှိရင်နိဗ္ဗာန်မယ်ဒါကြောင့်မလို့သစ္စာလေးပါးဟာပြင်းပေါ်လာပြီဆိုလို့ရှိရင်ဒီပေါ်ကိလေသာမဖြစ်လို့ရှိရင်နိရောဓပဲတဏှာချုပ်နေရင်နိရောဓပဲကောင်းတာမြင်နေလို့ရှိရင်ဒုက္ခသစ္စာပဲတဏှာသမုဒိယပဲအဲ့ဒီတော့သစ္စာလေးပါးဟာပြည့်ရုပ်ပေါ်မှာအတုပါလက္ခဏာနှလုံးတင်ပြီးသွင်းလိုက်ပြီဆိုလို့ချင်းရုပ်သဘာဝအတုပါကြီးပေါ်လာပြီဆိုလို့ချင်းရင်ဖြင့်သစ္စာလေးပါးမြင်ကြလိမ့်မယ်ဒါကြောင့်မလို့ပွားပါလို့ဆိုတာဒါကြောင့်မလို့ပွားမှုသတိတင်မဲ့ကသစ္စာပဲပေါ်မှုယုံနာတင်ဒုက္ခသစ္စာပဲပေမှုလောဘတင်သမုဒ္ဒယသစ္စာပဲချုံမှုဒနာတင်နိရောဓသစ္စာပဲနဲ့အဲ့ဒီအပုံကြီးကိုပေါ်လာရင်ကိလေသာဒနာချုပ်နေပြီဘာကြောင့်လဲဆက်ဆုပ်တဲ့ယောနဲ့မနှက်သက်တော့ဘူးအဲ့ဒါနိရောဓပဲဒနာချုပ်ပြီးရုပ်ပေါ်ကိုနာရုပ်ပေါ်ကိုချုပ်တာဒနာအဲ့ဒါကြောင့်မလို့တရားရကမှမြပွားများပါစိတ်နဲ့လည်းကြည်ပါခန္ဓာကိုယ်ခန္ဓာကိုယ်ကြီးရှိလိုက်ပြီဆိုရင်အပုတ်ကြီးလည်းပေါ်ခြင်းပေါ်လာပါလိမ့်မယ်။ပွားတာကြီးပေါ်ခြင်းပေါ်လာပါလိမ့်မယ်။မြက်ခွက်ကြီးတွေသကောလောက်ကြီးလည်းပေါ်ခြင်းပေါ်လာပါလိမ့်မယ်။အယိုးစုကြီးလည်းပေါ်ခြင်းပေါ်လာပါလိမ့်မယ်။အဲဒီလိုပေါ်လာပြီဆိုရင်အဲပိန်းဒီကြီးပေါက်တယ်လို့လောကကြီးမှာပေါက်ပါပြီ။ထီကြီးပေါက်ပါပြီ။ဘယ်ထီလဲတဲ့လောကုတ်တရားထီထိုးလို့လောကုတ်တရားထီကြီးပေါက်ပါပြီတဏှာသတ်ပါပြီနိဗ္ဗာန်ကိုကြောင်းဆုံးဝင်ပါတော့မယ်တဏှာသိရင်နိဗ္ဗာန်ရပါတယ်ဘယ်ပေါ်မှာတဏှာဆိုတာရှိသလဲဒီအတုပအစင်းယုတ်ကြီးသဌာနာပေါ်မှာကိလေသာတဏှာဖြစ်ပါတယ်ဝေဒနာပေါ်မှာဒိဋ္ဌိဆွဲပါတယ်ကာညိပါတယ်အယူမအမှားမှာဒိဋ္ဌိဖြစ်ပါတယ်ဒါကြောင့်မလို့အခုနှလုံးတင်ပြီးသွင်းလိုက်တဲ့ဥစ္စာကတဏှာသခေါ်ပါတယ်ဝိပဿနာယာနိကသက်သက်ကြီးပါအဲအခုကြာကြာထိုင်မာများလာတဲ့အချိန်ခါကျတော့တရားရကမာများအောက်ကအမာနဲ့ကိုနဲ့တွေးလိုက်တဲ့အချိန်ခါဝေဒနာတွေဖြစ်လာပါလိမ့်မယ်အဲအခုလာရောက်တဲ့တရားရကမာတွေအဲကိုယ်သမဲ့ရုပ်တည်းကနဥဥဆောင်တက်လာတဲ့ဥစ္စာတကားတကမာမြသမဲ့ရုပ်ပါပဲဒါကြောင့်မလို့ကျင်းညာအထုတ်တဲ့ပုဂ္ဂိုလ်ကဘယ်ရုပ်ကသမဲ့ဆိုရင်ပေါ်လာတဲ့ပြစ္ဆုတ်ပံရုပ်ဟာကနဥဥဆောင်တက်လာတဲ့ရုပ်ဟာဘယ်ရုပ်ကငါသတ်တော့မယ်ဆိုတာကျင်းသိသိပါတယ်အဲဒီတော့အခုဓာတ်ကြီးလေးပါရှိတဲ့အ ਨੇ ကကြာကြာထိုင်ပါမြလာတော့ကနဥဥဆောင်တက်လာတဲ့ရုပ်ဟာတကားတကမာမြသမဲ့ရုပ်အစ်စ်ပါပဲအဲ့ဒီပေါ်လာတဲ့ရုပ်ကိုအဲသီမောဟအရေးကြီးပါတယ်မိစ္ဆာအတိသမာအတိဒီအတိနှလုံးကိုစိတ်ကလေးပြောင်းရပါလိမ့်မယ်ဝေဒနာတစ်ခုပေါ်လာရင်နိုင်အောင်တိုက်ရပါလိမ့်မယ်ပေတတ်ဖို့လဲကြိုးစားပြီးတော့ပေးနေပါတယ်ญาญาไทมาญาลาတော့ဒကမာကြီးတွေဒကာကြီးတွေပထဝီဓာတ်အာဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်တဲ့ဓာတ်ကြီးလေးပါရှိ
အခုတရားနှလုံးကျင်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေပထဝီဓာတ်ကလည်းသတ်မဲ့ပုဂ္ဂိုလ်ပါမယ်အာဘောဓာတ်ကသတ်မဲ့ပုဂ္ဂိုလ်လည်းပါမယ်ဒီဇောဓာတ်ကသတ်မဲ့ပုဂ္ဂိုလ်လည်းပါမယ်ဝါယောဓာတ်ကသတ်မဲ့ပုဂ္ဂိုလ်လည်းပါမယ်ဓာတ်ကြီးလေးပါကတော့တဘာဘာသတ်ကြပါပဲပထဝီဓာတ်ကသတ်မဲ့ပုဂ္ဂိုလ်ကြတော့ကနဦးဦးဆောင်တက်လာတဲ့ရုပ်ဟာဖြင့်တင်းတဲ့ဝေဒနာတွေပေါ်လာမယ်တောင်းတဲ့ဝေဒနာတွေပေါ်လာမယ်ထုံလာတဲ့ဝေဒနာတွေပေါ်လာမယ်ကျင်းလာတဲ့ဝေဒနာတွေပေါ်လာမယ်အောင့်တက်လာတဲ့ဝေဒနာတွေပေါ်လာမယ်ကြိုက်တက်လာတဲ့ဝေဒနာတွေပေါ်လာမယ်အဲအဲ့ဒါငါသိလို့ရှိရင်တော့တောင်းတင်ပြီးမိခိုင်သိရမယ်လို့တထစ်ကြမှတ်ပါဗျာဒါကိုးသမဲ့ယုတ်ဥစွာတက်လာတဲ့ဟာကိုးသမဲ့အဲ့ဒီလိုအာဘောယုတ်ကသတ်မဲ့ပုဂ္ဂိုလ်ကြတော့ကြာကြာထိုင်မှများလာတဲ့ချိန်ကယင်တဲ့နှလုံးနဲ့ကြက်ပြီးတော့ဖွဲ့စည်းလာလိမ့်မယ်ကြက်ဆိုလာလိမ့်မယ်ကြက်ဆိုလာပြင်ယင်တဲ့နှလုံးနဲ့မရှူနိုင်တော့ဘူးရှူလို့လည်းမရတော့ဘူးကြက်တက်လာပြီကြက်တက်လာပြီဆိုရင်ရှူလို့မရတော့ပြင်းပြင်းရှူလိုက်လို့ချွေးတွေကျလာပြီဆိုရင်ကြက်တလာတဲ့ပုဂ္ဂိုလ်ဆိုရင်ငါသိလို့ရှိရင်ဖော်ရောက်ပြီးကြက်ဆုပ်ပြီးသိရတော့မယ်အာဘောတက္ကတာဒါကြောင့်မလို့ကျင့်တဲ့ပုဂ္ဂိုလ်ကကိုယ်သမယုတ်ကိုသိကြက်ပြီးသိကြရလိမ့်မယ်ဖော်ရောက်ပြီးကြက်ဆုပ်သိကြရလိမ့်မယ်ဒီသောယုတ်ကသမယ်ပုဂ္ဂိုလ်ကြတော့အခုကြာကြာထိုင်မှများလာတော့အောက်နဲ့အမာနဲ့ထိလိုက်တယ်အမာနဲ့ကိုယ်နဲ့ထိလိုက်တဲ့အချိန်ကဖတာဝေဒနာဖြစ်လာကြတော့မယ်ဘယ်လိုဝေဒနာတွေဖြစ်လာမလဲတေဇောဓာတ်ကသတ်မဲ့ပုဂ္ဂိုလ်ကြတော့အပူရှင်ကြီးတက်လာလိမ့်မယ်တကူလုံးတုံနဲ့တင်ပါးတွေပူလာလိမ့်မယ်မိခင်ကြီးတွေထိုင်နေရတယ်လို့ဖြစ်လာလိမ့်မယ်အဲအေးခြင်းနဲ့ရေခဲတို့လိုခန္ဓာကိုယ်အေးနေလိမ့်မယ်အဲ့ဒီလိုများဖြစ်လာပြီဆိုရင်ပြင်လဲမပြင်ညနဲ့အဲ့ဒီရုပ်ဝေဒနာကိုဆုံးအောင်လိုက်ကြလိမ့်မယ်သဘောကိုဆုံးအောင်အဲ့ဒီလိုဖြစ်လာရင်ခန္ဓာကိုယ်ကြီးအပူရှိကြီးတက်လာမယ်ဆိုရင်ပူလောင်ပြီးသေကြလိမ့်မယ်ဒီသောယုတ်ကသတ်တော်မယ်အေးရေခဲတို့ကြီးလိုအေးလာပြီဆိုရင်အေးပြီးတော့သေကြရလိမ့်မယ်အဲ့ဒါတိတတေဇောဥဏတေဇောတဲ့အဲဒီတေဇောနှစ်ပါးကတော့တပါးပါသတ်ဒါကြောင့်မလို့ကျင့်တဲ့ပုဂ္ဂိုလ်မှဘယ်ယုတ်ကငါသတ်မယ်ဆိုတာသိတာအဲဒီလိုပူလာမယ်အေးလာမယ်ဆိုလို့ရှိရင်ကျင့်သည်သိတော့ငါသိလို့ရှိရင်ဥဆောင်တလာတာကပူလောင်ခြင်းသဘောတရားအေးခြင်းသဘောတရားဒီသောယုတ်ကသတ်တော်မှာပါလာလို့တထစ်ချမှာလေဖြတ်တရားမယ်ပုဂ္ဂိုလ်ကြတော့အခုတရားနှလုံးထိုင်တရားနှလုံးကျင်ညာအထုတ်လိုက်လို့ကြာကြာထိုင်မှများလာတဲ့အချိန်ခါကြတော့ယင်းနဲ့နှလုံးနဲ့ဒိန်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 နဲ့တုံလှုပ်လာတယ်အဲယင်းပါထဲကလက်တွေချီချီပြောင်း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 လှုပ်ရှားလိမ့်မယ်ကိုကြီးကိုရှည်တော့နောက်ငယ်လှုပ်တော့နိုင်လိမ့်မယ်ခန္ဓာကိုကြီးကိုရိမ့်ရိုင်လှုပ်ရှားနေလိမ့်မယ်လက်တွေချီတွေတော့ကလှုပ်ရှားနေလိမ့်မယ်အဲ့ဒီလိုတော့ကလှုပ်ရှားနေပြီဆိုရင်သူ့သဘောနဲ့သူ့တွန်းလိုက်ကန်လိုက်ဖြစ်လာပြီဆိုရင်မအဲသူ့သဘောနဲ့သူဖြစ်လာပြီဆိုလို့ရှိရင်ငါသိလို့ရှိရင်ပြဲမူမိုက်ပြီးတော့လှုပ်ရှားပြီးတော့ငါလေဖြတ်သေးရတော့မယ်တထိတ်ချမအဲ့ဒါကြောင့်မလို့အဲ့ဒီဓာတ်ကြီးလေးပါပေါ်လာလို့ရှိရင်တင်းတဲ့ဝေဒနာပေါ်လာမယ်တောင်းတဲ့ဝေဒနာပေါ်လာမယ်ထုံတဲ့ဝေဒနာပေါ်လာမယ်အောင့်တဲ့ဝေဒနာပေါ်လာမယ်ကြိုက်လာတဲ့ဝေဒနာပေါ်လာမယ်ကြက်တဲလာတဲ့ဝေဒနာပေါ်လာမယ်အဲ့ဒီပေါ်လာပြီဆိုဘာပဲပေါ်ပေါ်ဩ
ယုံနဲ့နာနဲ့တတာတိပြစ်လာတာဝေရณะခန္ဓာပါလားဝေရณะခန္ဓာသည်ဝေရနာသည်နာပါလားနာဤသဘောဟာပါလို့တာတယ်လေသူသဘောလိုက်ကြည့်ကြပြီတော့သူသဘောကြည့်လိုက်ဆိုဝေရနာသည်နာပါလားဝေရณะခန္ဓာသည်ယသိမသိရင်ဝေရနာလာသည်လက်ဝေရနာကစိတ်ပြောင်းမယ်ဩနာယုတ်နှစ်ပါးတတိဖြစ်နေတဲ့ဥစ္စာဝေရณะခန္ဓာနာနဲ့ယုတ်နဲ့တွဲပြီးသိလိုက်တာဝေရณะခန္ဓာဝေရနာကိုသိလိုက်တာကနာဩဝေရနာသည်နာပါလားနာဤသဘောဟာဘာလို့တတ်တယ်လဲဒင်းနေလို့မသိနဲ့တောင်းနေလို့မသိနဲ့ထုံနေလို့မသိနဲ့ဒိဋ္ဌိသဖြင့်ဝေရနာတစ်ခုပေါ်လာရင်ဒိဋ္ဌိသရမယ်ရန်တရာလာသံတေတေကအပေလေးပါကြာရောက်မယ်မိစ္ဆာဒိဋ္ဌိအတိကတင်းလိုက်တာတောင်းလိုက်တာထုံလိုက်တာအောင်းလိုက်တာကြိုက်လိုက်တာပြတ်လိုက်တာပူလိုက်တာအီးလိုက်တာလှုပ်လိုက်တာရားလိုက်တာယဉ်တုံလိုက်တာမိုက်သေးကနားလိုက်တာခေါင်းကကြိုက်လိုက်တာစည်းစလုံးကကျင်လိုက်တာတင်ပါကပူလိုက်တာဘိုက်သေးကအောင်းလိုက်တာဆိုတာအဲ့ဒါအပေလေးပါးကိုလေးဘက်ထောက်ပြီးမုံကြောခိုင်းရမယ်အဝိဇ္ဇာစိတ်မိစ္ဆာဒိဋ္ဌိကြီးအဲ့ဒီစိတ်ကိုလုံးဝမဖြစ်စေနဲ့ရှင်းစိတ်ကလေးကတင်းတယ်လို့သိရင်နောက်စိတ်ကလေးကမင်းကတင်းတယ်မဟုတ်ပါဘူးကွာဝေဒနာပါစိတ်ကလေးမြန်မြန်ပြောင်းလိုက်ဝေဒနာကိုပြောင်းလိုက်တင်းတယ်လည်းမရှိတောင်းတယ်လည်းမရှိထုံတယ်လည်းမရှိဝေဒနာသာရှိတာပါကွာနောက်စိတ်ကပြောင်းပလိုက်ရှင်းစိတ်ကလေးကတင်းတယ်လို့သိတဲ့စိတ်ကိုနောက်စိတ်ကဝေဒနာကိုပြောင်းလိုက်ဝေဒနာပဲဝေဒနာသည်ဝေဒနာသိလိုက်တဲ့စိတ်ကနေပြီးတော့ဝေဒနာကနေပြီးတော့နာမ်ကိုပြောင်းလိုက်ဝေဒနာသည်နာမ်ပဲနာဤသဘောဘာလို့တတ်တယ်လဲလို့သူသဘောကိုကြည့်သူသဘောကိုကြည့်လိုက်လို့ရှင်ဒါဒိဋ္ဌိသတိဝေဒနာတစ်ခုပေါ်လာရင်ဒိဋ္ဌိသတ္ထာကနဥစိတ်ကတဏ္ဍသတ္ထာအဲတဏ္ဍနဲ့ဒိဋ္ဌိနဲ့သမပဋ္ဌာန်တွဲပြီးတော့ဝိပဿနာယာနိကသက်သက်ကြီးပညာနဲ့သွားတယ်နိဗ္ဗာန်ကိုအဲဒါပညာစကားအဲလမ်းတို့လေးကလိုက်တယ်ဝိပဿနာယာနိကသက်သက်ကြီးဒါကြောင့်မလို့နီးပြီးလမ်းပြမှန်လို့ရှိရင်တရားတကမာမြတ်ဒီစိတ်တွေသီးလို့ရှိရင်အလောင်းကြီးတွေဖြစ်နေပြီသောတာပန်လောင်းကြီးတွေဗရာဂံလောင်းကြီးတွေအနာဂံလောင်းကြီးတွေယဟန္တာလောင်းကြီးတွေဖြစ်ပြီဆရာမှားတဲ့အတိုင်းနဲ့နှလုံးသွင်းအဲကိုဟာလေးကိုတော့နှလုံးမသွင်းနဲ့ဆရာမှားတဲ့အတိုင်းလုံးပြီဆိုလို့ရှိရင်ဩတာဝအလောင်းကြီးတွေသရဂံအလောင်းကြီးတွေအနာဂံအလောင်းကြီးတွေဘယ်တော့မှငါအပေမပွားတော့ဘူးဆိုတစ်ထစ်ကြမှဆရာမှားတဲ့အတိုင်းနဲ့နှလုံးသွင်းအဲဒီဝေဒနာတစ်ခုဖြစ်လာလို့ရှိရင်ကနဦးစိတ်ကလေးကတော့ဗမာရီနဲလို့ရှိလို့ရှိရင်တင်းတာပေါ်တော့တင်းတယ်လို့သွားသိအောင်မယ်တင်းတယ်လို့သွားသိရင်နောက်စိတ်ကလေးကမြန်မြန်လိုက်ပြီမင်းတင်းတာမဟုတ်ပါဘူးကွာဝေရဏာသာရှိပါသည်ဝေရဏာသည်နာမကွာနာဤသဘောဘာလို့တတ်တယ်လဲသူသဘောကိုကြည့်သူသဘောကြည့်လို့ရှိရင်နာဤသဘောတရားကိုတွေးလိုက်မယ်နာဤသဘောကဘာလို့တတ်တယ်လဲလို့ရှာလိုက်လို့ရှိရင်တင်နာတယ်ခံစားတယ်တောင်းနာတယ်ခံစားတယ်ထုံနာတာလည်းခံစားတယ်အောင်လာတာလည်းခံစားတယ်ကြိုက်လာတာလည်းခံစားတယ်ကြက်ထားလည်းခံစားတယ်ကျွေးရီကြလာတာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်လာတာလည်းခံစားတယ်ရေငြိမ်းလာတာလည်းခံစားတယ်ငြိမ်ဝှက်ပြီးပြပြီးနေတာလည်းခံစားတယ်အဲခံစားတာပဲရှိတယ်အဲ့ဒီခံစားတဲ့သဘောတရားလေးကိုဤကောသဘောဒီအောင်ကျူးလိုက်ပြီဆိုလို့ရှိရင်
အဲ့ဒါကာလသုံးပါးလွတ်မြောက်တဲ့ကာလဝိမုတ်တိစိတ်အဲ့ဒါဖို့စိတ်ခေါ်တယ်အဲဝေရဏပါလားဝေရဏခန္ဓာပါလားဝေရဏပါလားလို့ဒီလိုသိလိုက်လို့ရှိရင်အဲ့ဒါမဲ့စိတ်ခေါ်တယ်ရှိတဲ့ပြစ္ဆုတ်ပါသမာအတိဟာပါလေတဲ့သမာဒိဋ္ဌိခေါ်တယ်အဲ့ဒါမဲ့စိတ်အဲဝေရဏကိုတင်းနေတောင်းနေထုံနေကျင်းနေအောင်နေကြိုက်တယ်ပူတယ်အေးတယ်လှုပ်တယ်ရွတယ်ဆင်းရဲတယ်ချမ်းသာတယ်လို့အဲ့ဒီလိုသိလိုက်တဲ့စိတ်ဟာအကုသိုလ်စိတ်အပယ်လေးပါကြာရောက်မဲ့စိတ်အဲ့ဒီစိတ်ဖြစ်သွားလို့ရှိရင်တင်းနေလို့သိလိုက်တဲ့စိတ်တောင်းနေလို့သိလိုက်တဲ့စိတ်လက်ဦးစိတ်ကလေးကသိလိုက်ပြီးဆိုရင်နောက်စိတ်ကနေပြီးအလင်းအမြာပြောင်းမင်းတင်းနေလို့မရှိတောင်းနေလို့မရှိထုံနေလို့မရှိအောင်နေလို့မရှိကြိုက်တယ်လို့မရှိကြက်တယ်လို့မရှိကိုယ်သူလည်းမရှိအေးသူလည်းမရှိဝေဒနာသာရှိဝေဒနာသည်နာသာရှိနာဤသဘောဘာလို့တတ်တယ်လဲနာဤသဘောကိုပြန်ပြီးကြည့်လိုက်တော့ခန္ဓာတွေကိုတကယ်လို့ပြန်ပြီးရှုလိုက်တော့နာဤသဘောပါတုတ်တတ်လေသူသဘောကိုကြည့်လိုက်ပြီးဆိုရင်သူသဘောကိုတွေ့ကြနေမှာဘယ်လိုတွေ့မလဲတဲ့တင်းတာလည်းသွားပြီးခံစားလိုက်နေမှာတောင်းတဲ့သဘောတရားလည်းခံစားလိုက်နေမှာထုံလာတဲ့သဘောတရားလည်းခံစားလိုက်နေမှာကျင်းလာတဲ့သဘောတရားလည်းခံစားလိုက်နေမှာအောင်လာတဲ့သဘောတရားလည်းခံစားလိုက်နေမယ်ကြိုက်လာတဲ့သဘောတရားလည်းခံစားလိုက်နေမယ်ကြက်တယ်လာတဲ့သဘောတရားလည်းခံစားလိုက်နေမယ်နာရွှေကြလာတာလည်းခံစားလိုက်နေမယ်တွန်းတဲ့သဘောလည်းခံစားလိုက်နေမယ်ပူတဲ့သဘောလည်းခံစားလိုက်နေမယ်အင်းလာတဲ့သဘောနဲ့ခံစားလိုက်နေမယ်လှုပ်ရှားလာတဲ့သဘောနဲ့ခံစားလိုက်နေမယ်ငြိမ်ဝိပီးပြပြီးနေတဲ့သဘောနဲ့ခံစားလိုက်နေမယ်နာဣသဘောဟာယုံဝေဒနာတွေလိုက်ပြီးခံစားတဲ့သဘောတရားလေးပဲရှိအဲ့ဒါပါလေဖို့စိတ်အဲကိုယ်စိတ်ဆိုတာနာဣလက္ခဏာပါမြင်ညဆိုတာပြစ္ဆုတ်ပါခံစားတဲ့သဘောတရားလေးอ่ะအဲ့ဒါဖို့စိတ်ဟောတာပါမြတ်ဟာဖလားသမာပတ်ဆိုတာအဲ့ဒါပဲဟဲ့ဖို့စိတ်တစ်ခုတည်းဖြစ်နေမြင်တဲ့အချိန်ခါမှာခံစားတယ်အပန်းတစ်ခုကြားလဲခံစားတယ်အနတ်တစ်ခုနားလဲခံစားတယ်ရာသာတစ်ခုစားလိုက်လဲခံစားတယ်အတွေ့တစ်ခုတီးလိုက်လဲခံစားတယ်ဓမ္မတကူတီးလိုက်လည်းခံစားတယ်အစ္စဒသန္တနာတင်းနာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင်းနာလည်းခံစားတယ်ကြက်တယ်လာတာလည်းခံစားတယ်ချွေးတွေကြလာတာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားတယ်တွန်းတာလည်းခံစားတယ်ရင်းရိုင်းတာလည်းခံစားတယ်မူတာလည်းခံစားတယ်မြင်ဝဲပြပြနေလည်းခံစားတယ်နာဣသာမြင်ညလက္ခဏာကပြစ္ဆုတ်ပံပေါ်လာတဲ့ယုံနာကိုခံစားတဲ့သဘောတရားလေးပဲရှိတယ်အဲ့ဒါသမာဓိသမာဓိတ္ထိဆိုတာအဲ့ဒါပဲအဲအဲ့ဒါပါလေဘာစိတ်လဲတဲ့ကာလသုံးပါးလွတ်မြောက်တဲ့ကာလဝိမုတ်တိဖို့စိတ်ခေါ်တယ်လွတ်နေပြီတော်တာပါဖို့စိတ်ခေါ်တယ်အဲ့ဒါဝေရဏခန္ဓာကိုသိလိုက်တာကဝေရဏပါလားဝေနာနဲ့ယုံနဲ့တထတိဖြစ်နေတဲ့ဥစ္စာတင်းတာတောင်းတာထုံတာမသိမဲနဲ့နာနဲ့ယုံနဲ့တထတိဖြစ်နေတာဝေရဏခန္ဓာပဲဝေရဏပဲလို့ဒီလိုသိလိုက်တာကမဲ့စိတ်ခေါ်တယ်အဲရှိတဲ့ပြစ္ဆုတ်ပါယုံနာကိုခန္ဓာကိုသိလိုက်တာကမဲ့စိတ်ခေါ်တယ်အဲမဲ့ဆိုတာမိနေတဲ့တရားမဟုတ်ဘူးအကုသိုလ်တင်းနေဆိုတဲ့စိတ်တောင်းနေဆိုတဲ့စိတ်ထုံနေဆိုတဲ့စိတ်လက်ရဲဆိုတဲ့စိတ်
အဲခေါင်းရဲဆိုတဲ့စိတ်မိမဆိုတဲ့စိတ်ယောက်ျားဆိုတဲ့စိတ်ချောတယ်ဆိုတဲ့စိတ်လှတယ်ဆိုတဲ့စိတ်အဲခန္ဓာတွေကဓာတ်ကြီးလေးပါပူတယ်အေးတယ်လှုပ်တယ်ရွတယ်ဆင်းရဲတယ်ချမ်းသာတယ်ဆိုတဲ့စိတ်အဲ့ဒီစိတ်တွေကိုမက်ကုသို့စိတ်ကရှိတဲ့ပြစ်စုံပါရှိတဲ့ကပတိသမာအတိလေးကနေရာဝင်ယူတယ်အဲ့ဒါမက်စိတ်ခေါ်တယ်အကုသို့စိတ်ဒီအပယ်လေးပါကြာရောက်မဲ့စိတ်တွေကိုအကုန်လုံးချုပ်ကုန်ဒါကြောင့်မို့တထိုင်နေနေလဲသောတာပန်ကြီးတည်နိုင်တယ်လို့ပြောတာဗျာအဲလုံရင်ရတယ်မလုံလို့ချင်းချင်းပြေတော့မှမရဘူးအဲ့ဒါကြောင့်မို့လို့အဲအခုပေးနေတာသောတာပန်ဒိဋ္ဌိပြုတ်ဖို့နိဗ္ဗာန်ကိုဝင်နိုင်ဖို့ပဋ္ဌာနာကြီးကိုအတုပတင်ပြီးနှလုံးသွင်းတာတဏှာသေးဖို့ဒိဋ္ဌိနဲ့တဏှာသေးရင်နိဗ္ဗာန်ကိုပြည့်ပြီးတော့တခါတည်းဝိညာထုတ်ဝင်တာပဲအဲဒါကြောင့်မလို့ကြိုးစားထုတ်ဒီမဲ့ဒီအချိန်အခါလေးမှာအဲအခါကြီးအရဲ့ကြီးတဲ့မှာသရဝရိယပတိသမာဓိပညာဘူကဘူငါးပါးလက်ကင်ထားပါအယုကြည်ကြည်အကြီးခန်းလူသေးရင်သေးမသေးတရားရငါတို့ဘုရားရှင်ကိုရမကြီးကိုလည်းခန္ဓာငါးပါးလူပြီးပြီကမ္မထာပြတဲ့ပုဂ္ဂိုလ်လည်းခန္ဓာငါးပါးလူပြီးပြီအဲသေခြင်းနဲ့သေရောပြည့်ခြင်းနဲ့ပြည့်ရောငါတို့ဒိဋ္ဌာပါရမီပြည့်ဝအောင်ပါဖြင့်သုံးနာကြီးပါဖြင့်သေခြင်းနဲ့သေရောအခုနေသေးရငါဒိဋ္ဌံပါရမီနဲ့ငါသေတော့မယ်ဆိုပြီးတော့အဲကြိုးစားအထုတ်ပါဒါကြောင့်မလို့အခုတရားဓမ္မများအဲဒိဋ္ဌိနဲ့တဏှာနဲ့ပွဲပြီးတော့သမပဋ္ဌာန်အသက်ခိုင်းတယ်ဝိပဿနာယာနိကသက်သက်အဲ့ဒါခေါ်တယ်နောက်လေသူများမလိမ့်နိုင်အောင်ဝိပဿနာယာနိကသက်သက်ကနှလုံးသွင်းပုံကဘယ်လိုသွင်းပုံတွင်းနည်းလဲဆိုတာနောက်မှာပေါ်ရင်ဝိပဿနာရောင်ရောင်သမထရောင်ရောင်တွေကလောကကြီးမှာများတယ်အဲ့ဒီတော့တရားတော်ဘာများဝိပဿနာယာနိကသက်သက်ကအခုရှုနေတာကပညာစခန်းလက္ခဏာနှလုံးသွင်းနေတာအတုပလက္ခဏာနဲ့နာလက္ခဏာယုံလက္ခဏာနဲ့နာလက္ခဏာနှလုံးသွင်းနေတာအဲ့ဒါကမှဝိပဿနာယာနိကသက်သက်ခေါ်တဲ့ပညာစခန်းအဲသမထမပါဘူးပညာစခန်းနဲ့သွားတာနောက်ကိုလူလိန်နေနဲ့တွေ့မှာဆိုလို့တရားဓမ္မများအခုအဲဝိဇာပညာဖြစ်အောင်လို့တင်ပေးတယ်အဲသမထရောင်ရောင်ဝိပဿနာရောင်ရောင်လောကကြီးမှာများတဲ့ဆရာမားတွေနဲ့တွေ့ကြမှာဆိုလို့ဝိပဿနာကဘယ်ဟာသမထကဘယ်ဟာဆိုတာအဲ့တော့သက္ကာရကမအမြကြိုးစားပြီးတော့နှလုံးသွင်းမှန်ပါစေဘယ်လိုနှလုံးသွင်းမှန်ပါစေလဲတဲ့အဲ့ဒါဝေဒနာတစ်ခုပေါ်လာလို့ရှိရင်တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့လို့များဒီစိတ်တွေမဖြစ်ပါစေနဲ့အဲ့ဒီစိတ်တွေဖြစ်နေတာကဒိဋ္ဌိကြီးပါအပယ်သွားမဲ့စိတ်ပါအပယ်ကျမဲ့စိတ်ပါလေတဲကငါးတွေပိတ်တာတွေဖြစ်မဲ့စိတ်ပါခွေးတွေဖြစ်မဲ့တိလိษံဖြစ်တဲ့စိတ်ပါငရဲခံရမဲ့စိတ်ပါအဲ့ဒီတော့ကြိုးစားပြီးတော့ဒင်းနေဆိုတဲ့စိတ်တောင်းနေဆိုတဲ့စိတ်အောင်းနေဆိုတဲ့စိတ်ကြိုက်နေဆိုတဲ့စိတ်ဝေဒနာတစ်ခုဖြစ်လာလို့ရှိရအဲ့ဒီစိတ်တည်းဟာမဖြစ်ပါစေနဲ့လက်ပဲလက်ရဲလို့သိတဲ့စိတ်မသိလက်ရဲလို့မသိပါနဲ့ပေါင်းရဲလို့မသိပါနဲ့အဲခါရဲလို့မသိပါနဲ့မိမရဲလို့လည်းမသိပါနဲ့ယောက်ျားရဲလို့လည်းမသိပါနဲ့ပူတယ်လို့လည်းမသိပါနဲ့အေးတယ်လို့လည်းမသိပါနဲ့ကြိုက်တယ်လို့လည်းမသိပါနဲ့ကြက်တယ်လို့လည်းမသိပါနဲ့ငြိမ့်နေတယ်လို့လည်းမသိပါနဲ့ချမ်းသာတယ်လို့လည်းမသိပါနဲ့ဆင်းရဲတယ်လို့လည်းမသိပါနဲ့
အဲ့ဒီအသိတဲ့သိမယ်ဆိုလို့ချင်းအဲ့ဒါအပေလေးပါပြရောက်မယ်အသိအကုသို့စိတ်မိစ္ဆာဒိဋ္ဌိခေါ်ပါတယ်မိစ္ဆာဒိဋ္ဌိအသိကနေပြီးတော့တင်းနေလို့မသိပဲနဲ့ဩယုံနဲ့နာနဲ့တတတိဖြစ်နေတာဝေဒနာခန္ဓာဝေဒနာခန္ဓာဒီဝေဒနာဒီနာမလားနာဤသဘောပါလို့တတယ်လေသူသဘောကိုလိုက်ပြီးတကိုယ်လုံးဖြန့်ပြီးရှုလိုက်ပါတခုလုံးပြန်ရှုလိုက်ပြီဆိုရင်တွေ့ကြလိမ့်မယ်ဘယ်လိုတွေ့မလဲတဲ့ဝေဒနာရုပ်ဝေဒနာနံခံစားတဲ့သဘောလေးတွေ့ကြလိမ့်မယ်တင်းတဲ့ဝေဒနာလည်းခံစားတယ်တောင်းတဲ့ဝေဒနာလည်းခံစားတယ်အဲတင်းလာတဲ့ဝေဒနာရဲ့တောင်းတဲ့ဝေဒနာရဲ့ထုံလာတဲ့ဝေဒနာရဲ့ကျင်လာတဲ့ဝေဒနာရဲ့ဓာရီလိုက်ခံစားနေလိမ့်မယ်ဒါကအောင်လာတဲ့ဝေဒနာရဲ့ကြိုက်လာတဲ့ဝေဒနာရဲ့ကြက်တက်လာတဲ့ဝေဒနာရဲ့ချွေးပြလာတဲ့ဝေဒနာရဲ့ပူတဲ့ဝေဒနာရဲ့အေးတဲ့ဝေဒနာရဲ့လုံတဲ့ဝေဒနာရဲ့တောတဲ့ဝေဒနာရဲ့ကံတဲ့ဝေဒနာရဲ့အဲ့ဒီဝေဒနာတွေလိုက်ပြီးခံစားနေလိမ့်မယ်နာပိုထားတဲ့နေရာမလေးဘူးသူခံစားနေလိမ့်ခံစားတဲ့သဘောလေးကိုမြတ်ကြီးမပြတ်လိုက်ပြီးတော့အဲ့ဒါကြည့်ပါတော့ဗျာသဘောလေးကိုလိုက်ကြည့်ပါဒိဋ္ဌိပြုတ်ခြင်းရနာတယ်လို့မသိနဲ့ကြိုက်တယ်လို့မသိနဲ့ကြက်တယ်လို့မသိနဲ့ပူတယ်လို့မသိနဲ့အေးတယ်လို့မသိနဲ့လက်ရယ်လို့မသိနဲ့တင်ပါရယ်လို့မသိနဲ့ပေါင်ရယ်လို့မသိနဲ့ခြေစလုံးရယ်လို့မသိနဲ့လက်ရယ်လို့မသိနဲ့ရင်ပတ်ရယ်လို့မသိနဲ့ခါရယ်လို့မသိနဲ့အဲ့ဒီလက်ရည်လို့သိလိုက်ရင်ဒါအဲ့ဒီလက်ရည်လို့သိလိုက်တဲ့စိတ်ဖြစ်လာလို့ရှိကြလက်ရည်လို့ရှိတာမှမဟုတ်ဘဲနဲ့ပုံရမယ်တရားပွားရမယ်တရားတွေးဖို့ဒီဖို့ဒီယူစီရမယ်တရားလောက်တဖွားဖွားကြရမယ်တရားအယိုးစုကြီးဖြစ်ရမယ်တရားအယိုးစုကြီးကနေပြီးဆွေးမြစ်ပြီးတော့အမုန့်ကြီးဖြစ်ရမယ်တရားပါလားအတုပတရားပဲလည်းလည်းမရှိလည်းလည်းမရှိကိုလည်းမရှိအဲဘိုင်လည်းမရှိကောင်းလည်းမရှိမိန်းမလည်းမရှိယောက်ျားလည်းမရှိချောတယ်လည်းမရှိလှတယ်လည်းမရှိမျက်စိလည်းမရှိနားလည်းမရှိနှာခေါင်းလည်းမရှိပါးစပ်လည်းမရှိကိုလည်းမရှိဘာရှိသလဲအတုပါတရားမြင်နေတာအတုပါတရားကြီးပုံရမယ်တရားကြီးဝါရမယ်တရားကြီးအယိုးကြရမယ်တရားကြီးလောက်စားရမယ်တရားကြီးအနှစ်သာရမရှိတဲ့တရားကြီးပါလားလို့အဲ့ဒီရုပ်ကိုသိလိုက်လို့ချင်းအသုဘရုပ်ကြီးကိုသိလိုက်လို့ချင်းလက်တို့ကြီးတို့ကိုယ်တို့ခေါင်းတို့မိမတို့ဒီလိုမသိနဲ့အသုဘတရားကြီးပုံရမယ်တရားကြီးလက္ခဏာကိုသိလိုက်သဘာဝလက္ခဏာကိုသိလိုက်အဲ့ဒီလိုသိပြီဆိုလို့ချင်းရဲ့လက်ရဲ့လို့သိတာအကုသိုလ်စိတ်မိမရဲ့လို့သိတာအကုသိုလ်စိတ်ချောရဲလို့သီတာအကုသိုလ်စိတ်ယောက်ျားရဲလို့သီတာအကုသိုလ်စိတ်ပေါင်းရဲလက်ကဲခါရဲတင်မာရဲလို့သီတာအကုသိုလ်စိတ်ဒိဋ္ဌိကြီးအဲ့ဒီလိုမသိပဲနဲ့ဩပုံရမယ်တရားပွားရမယ်တရားလက်လည်းမရှိကိုယ်လည်းမရှိပေါင်းလည်းမရှိခြေစလုံးလည်းမရှိမိမ့်မာလည်းမရှိယောက်ျားလည်းမရှိအတုပါတရားပုံရမယ်တရားပွားရမယ်တရားဝိဘုတ်ဒီဘုတ်ဒီယူကြရမယ်တရားနောက်စားရမယ်တရားအယူကြရမယ်တရားပါလားအနှစ်သာရမရှိတဲ့အတုပါတရားမမြဲတဲ့တရားအဆိုးမရတဲ့တရားသူသဘောသူဆောင်နေတဲ့အတုပါတရားကြီးပါလားဆိုတော့အဲ့ဒါပါလေတဲ့ message message ဖြစ်သွားပြီရှေးစိတ်ကပေါင်ရဲ့ချီရဲ့လက်ကဲခေါင်းရဲ့အခါရဲ့တင်ပါရဲ့လို့သိတဲ့အကုသိုလ်စိတ်ကိုမက်စိတ်ကနေပြီးအတုပလက္ခဏာကနေရာဝင်ယူလိုက်အတုပသဘာဝလက္ခဏာကနေရာဝင်ယူလိုက်အဲ့ဒါမက်စိတ်ခေါ်တယ်အကုသိုလ်စိတ်ချုပ်ကုန်ပြီဘာစိတ်ကြာနေလဲအတုပသဘာဝလက္ခဏာကြာနေတယ်အဲ့ဒါမက်စိတ်ပဲရုပ်ပေါ်ကိုတဏှာသားလိုက်တာတဏှာသေးဟောနေအဲပွားများလိုက်တာကိုအဲဒါကြောင့်မလို့တရားဓမ္မများ
ဝေဒနာတွေဖြစ်လာတဲ့အချိန်ခါဝေဒနာကိုသတ်ရပါလိမ့်မယ်ဗျာနှစ်နာရီပဲရှိပါတော့တယ်နှစ်နာရီနဲ့၅မိနစ်ပဲရှိပါတယ်မကြာတော့ဘူးဒိဋ္ဌံပါရမီပြည့်ဝအောင်ထိုင်ပါပြင်လည်းမပြင်ပါနဲ့မသိလည်းမသိနိုင်ဘူးအဲဒီတော့သခိုးတွေလည်းအရေးကြီးတယ်ခိုးခိုးပြီးမပြင်နဲ့ခိုးခိုးပြင်ရင်စိုးတယ်ဗျာခိုးပြီးမပြင်နဲ့ကြီးနေတာအဲဒီတော့သေးသေးချာချာအပင်လေးပါလွတ်အောင်လို့အဲတရားဓမ္မပြသေးသေးချာချာအပံကိုအော်ဟစ်ပြီးနာအောင်အပင်မခံပြီးပြနေတာအရိယာတွေဖြစ်အောင်လို့ပေးနေတာဗျာဒီတဘွားတွေနဲ့နိဗ္ဗာန်ရောက်အောင်လို့ပေးတာဗျာအပင်လေးပါကိုတထိုင်နဲ့လွတ်အောင်လို့ပေးတာဗျာခိုးတော့မပြင်းနဲ့ခိုးပြင်းလို့ရှိရင်အပင်တော့မမဟုတ်ဘူးအဲဒီတော့ခိုးကိုမပြင်းနဲ့အဲကျိုးသာဗမာရီဝေဒနာပြင်းလာရင်ပြင်းနေရှင်ကွာမချောနဲ့တရာရင်ကြီးတယ်စိတ်စိတ်ကတော်ရင်နောက်စိတ်ကတော်တယ်ပေရင်လည်းပေရောဟဲ့ငါခန္ဓာ၅ပါးဖျားသူပြီးပြီကမထမ်းပြတဲ့ပုဂ္ဂိုလ်လည်းခန္ဓာ၅ပါးငါသူပြီးပြီဒီတထိုင်နေတဲ့ဟာဖြင့်ဒိဋ္ဌံပါရမီမပြည့်မချင်းငါမထတော့ဘူးပေရင်လည်းပေရောဟဲ့ဆိုပြီးဒီစိတ်ကိုထားအဲ့ဒါတရာပဲကျိုးစားအထုတ်ပါအဲဝေဒနာတစ်ခုဖြစ်လာရင်နာတယ်လို့သွားသိလိုက်ရင်ပိုးနာတော့မယ်ဥပါဒါကိုကြိုက်တယ်လို့သွားသိရင်ပိုးကြိုက်တယ်ထုံတယ်လို့သိလိုက်ရင်ပိုးထုံမယ်ကြက်တယ်လို့သိရင်ပိုးကြက်မယ်အောင့်တယ်လို့သိလိုက်ရင်ပိုးအောင့်မယ်အဲ့ဒီတော့ကျိုးစားပြီးအထုတ်ပါကြိုက်တယ်ထုံတယ်ကျင်းတယ်အောင့်တယ်လို့မသိပါနဲ့နာနဲ့ယုံနဲ့တတ္တိဖြစ်နေတာဝေဒနာတစ်ခုပေါ်လာတယ်။ဒေနာပေါ်လာလဲဝေဒနာပါလား။ဒေနေလို့မရှိပါလားဝေဒနာသာရှိပါလား။တောင့်လာတာပေါ်လဲတောင့်တယ်လို့မရှိပါလားဝေဒနာသာရှိပါလား။ဒါလားချုပ်။ထုံနာပေါ်လာလဲထုံတယ်လို့မသိပါနဲ့ဝေဒနာသာရှိပါလား။ကြိုက်တာပေါ်လာတယ်ကြိုက်တာမရှိပါလားဝေဒနာသာရှိပါလား။စိတ်ကလေးပြောင်းဝင်ဝေဒနာဘောဝေဒနာဘောစိတ်ပြောင်းတာအကုသိုလ်စိတ်ကနေဒီကုသိုလ်စိတ်ကိုပြောင်းတာအဲပူတာပေါ်လာတဲ့ပူတယ်လို့မရှိပါလားဝေဒနာသာရှိပါလားပူတယ်ဆိုတဲ့ပညာလွတ်သွားတယ်အေးလားအေးတာပေါ်လာရင်အေးတယ်လို့မရှိပါလားဝေဒနာသာရှိပါလားဝေဒနာသာတိဒါချာပေါ်လာတော့ကြိုက်တယ်ဆိုတာမရှိတဲ့တရားရှိတာကဝေဒနာပါရှိပါလားရောက်လိုက်စိတ်ဝေဒနာပေါ်မှာဥပါဒါဖြစ်သွားမှာဆိုလို့စိတ်ကလေးတွေပြင်ပေးနေတာအဲကြက်လာတာပေါ်တော့ကြက်တာမရှိပါလားဝေဒနာပါရှိပါလားအေးလာတာပေါ်တော့အေးတယ်လို့မရှိပါလားဝေဒနာပါရှိပါလားလုံလာတာပေါ်တော့လှုပ်တယ်လို့မရှိပါလားဝေဒနာသာရှိပါလားပြောင်းလိုက်ပြီစိတ်ကလေးဟာတင်းတာတောက်တာထုံတာကျင်းတာအောင့်တာကြိုက်တာပူတာအေးတာလှုပ်တာရွာတာဆင်းရဲတာချမ်းသာတာကနေပြီးဝေဒနာကိုပြောင်းလိုက်တယ်အဲ့ဒီစေတသိက်တွေချုပ်ကုန်အဲ့ဒီစေတသိက်တွေချုပ်ကုန်တော့ဝေဒနာဖြစ်နေတယ်ဝေဒနာကနေပြီးတော့ဝေဒနာသည်နာမလားပြောင်းစိတ်ကလေးဝေဒနာကနေပြီးနာစိတ်ကိုပြောင်းပလိုက်ဝေဒနာသည်နာပါလားဝေဒနာသည်နာပါလားဒါပဲပြောင်းနေဒီနာကနေပြီးဝေဒနာပါလားစိတ်ကလေးကြီးပြောင်းနေတာဒါအနုလောမတရားဖြစ်နေတာသိတယ်လို့သိလိုက်ရင်သိတယ်လို့မရှိတဲ့တရားဝေဒနာသာရှိတဲ့တရားအဲဝေဒနာပါလားသိနာလဲဝေဒနာတောင်းနာလဲဝေဒနာထုံနာလဲဝေဒနာအောင့်နာလဲဝေဒနာဒီနေတောင်းနေထုံနေကျင်းနေအောင့်နေဆိုတာမရှိတဲ့တရားပညာတရားရှိတဲ့တရားကပြစ္ဆုတ်ပါနာယုနှစ်ပါးဖြစ်နေတာဝေဒနာသာရှိပါလားဝေဒနာဒီနာမလားနာဤသဘောပါလို့တတ်တယ်ဘူးသဘောကိုကြည့်နာဤသဘောကဘူးသဘောက
ဒီနာလည်းခံစားရတယ်တောင်းနာလည်းခံစားရတယ်ထုံနာလည်းခံစားရတယ်အောင်းနာလည်းခံစားရတယ်ကြိုက်လာတာလည်းခံစားရတယ်ကြက်တယ်လာတာလည်းခံစားရတယ်ဘူတာလည်းခံစားရတယ်ဒါမသိခံစားနေတာတောင်းဘယ်မှာနာရဲကြိုက်တယ်ဆိုတာရှိတာယုံဝေဒနာနာခံစားတာပဲရှိနာသူလည်းမရှိကြိုက်သူလည်းမရှိထုံသူလည်းမရှိအောင်သူလည်းမရှိကြက်သူမရှိပူသူမရှိအေးသူမရှိနာဤသဘောတရားယုံဝေဒနာခံစားတဲ့သဘောတရားသာရှိတယ်ဒါပဲရှိဒါပဲရှိစိတ်ကလေးပြောင်းပြည့်ညာညာအလေးများပြောင်းနာတယ်ကြိုက်တယ်ထုံတယ်ဆိုတာမရှိတဲ့တရားအဲ့ဒါမိစ္ဆာအဲ့ဒီစိတ်ကနာတယ်ကြိုက်တယ်ဆိုတာကအပေကို꽈ရတရားရကမှာပြအကုသိုလ်စိတ်နဲ့ကုသိုလ်စိတ်နဲ့တင်ပေးနေတာအဲရှိတဲ့စိတ်နဲ့မရှိတဲ့စိတ်မရှိတဲ့စိတ်ကတင်တယ်တောင်းတယ်ထုံတယ်ကျင်းတယ်အောင်းတယ်ပူတယ်အဲ့ဒီစိတ်ကအဲဒီအဲ့ဒီစိတ်အိမ်ပဲစိတ်နှစ်စိတ်ရဲ့ရှိအဲ့ဒီစိတ်ကပဲစိတ်လဲသင်နေဆိုတဲ့စိတ်တောင်းနေဆိုတဲ့စိတ်ဝေဒနာဘုံမဟာဘုရားကြီးလေးပါပေါ်လာတဲ့ဝေဒနာဘုံသင်နေဆိုတဲ့စိတ်တောင်းနေဆိုတဲ့စိတ်ထုံနေဆိုတဲ့စိတ်အောင်းနေဆိုတဲ့စိတ်ကြိုက်တယ်ဆိုတဲ့စိတ်ကြက်တယ်ဆိုတဲ့စိတ်ချွေးကြလာတယ်ဆိုတဲ့စိတ်ပူတယ်ဆိုတဲ့စိတ်အေးတယ်ဆိုတဲ့စိတ်လှုပ်တယ်ဆိုတဲ့စိတ်တော်နေဆိုတဲ့စိတ်ရင်းနိုင်နေဆိုတဲ့စိတ်ဉာဏ်ဝိပီပြပြီးနေတဲ့ဆိုတဲ့စိတ်အဲ့ဒီစိတ်တွေကအကုသိုလ်စိတ်တွေအဲ့ဒါမိစ္ဆာဒိဋ္ဌိစိတ်မရှိတဲ့အဲ့ဒီစိတ်အိမ်တဲ့စိတ်ကလေးပါပဲစိတ်လဲယုံဝေဒနာဝနာခံစားတဲ့သဘောတရားလေးလက္ခဏာစိတ်အဲဒီနာလည်းခံစားရဲတောင်းနာလည်းခံစားရတယ်။ထုံနာလည်းခံစားရတယ်။အောင်းလာတာလည်းခံစားရတယ်။ကြက်တယ်လာတာလည်းခံစားရတယ်။ပူတာလည်းခံစားရတယ်။အေးတာလည်းခံစားရတယ်။အဲ့ဒါဂပတိရှိတဲ့ပစ္စုပ္ပန်ရှိတဲ့စိတ်ကလေးဟာသမာစိတ်ခေါ်တယ်အဲ့ဒါ။အဲ့ဒီစိတ်ကလေးကရှိတယ်။မရှိတာကဒင်းနဲ့တောင်းနဲ့ထုံနဲ့အောင်နဲ့ကြိုက်တယ်ပူတယ်အေးတယ်လှုပ်တယ်ရွတယ်ပေါင်းပဲကြီးပဲကိုပဲခေါင်းပဲလက်ပဲရင်ပပဲခါပဲတင်ပါပဲမိမပဲယောက်ျားပဲဆိုတာအဲ့ဒီစိတ်ကြီးကအဲ့ဒီစိတ်ကြီးအိမ်မဲစိတ်ကလေးကပြစ်စုံပံကျုပ်ဝေဒနာခံစားတဲ့သဘောတရားလေးအဲ့ဒါကအိမ်ပဲစိတ်အိမ်တဲ့စိတ်ကိုသာသိကြပါအဲ့ဒီစိတ်ကိုမသိကြပါနဲ့အဲ့ဒီဆိုတာကမရှိတဲ့တရားအိမ်တဲ့ဆိုတာကရှိတဲ့တရားအိမ်တဲ့ဆိုတာကနာဣလက္ခဏာယုတ်ဝေဒနာပြစ်စုံပံခံစားတဲ့သဘောတရားသာရှိတယ်တင်းတယ်လည်းမရှိတောင်းတယ်လည်းမရှိထုံတယ်လည်းမရှိအောင်းတယ်လည်းမရှိကြိုက်တယ်လည်းမရှိဘူးသူမရှိအေးသူမရှိလှုပ်သူမရှိငြိမ်းနိုင်သူမရှိနာယုတ်နှစ်ပါးခံစားတဲ့နာသာရှိတယ်ယုတ်နဲ့နာသာရှိတယ်ကြိုးစားပါအဲ့ဒါစိတ်မဖြစ်ပါစေနဲ့အိမ်တဲ့စိတ်ကလေးဖြစ်ပါစေရှိတဲ့ပြစ္ဆုတ်ပါစိတ်ကလေးဖြစ်ပါစေအဲဝေဒနာပြင်းထန်လာလို့ရှင်ပြင်းနေရှင်သွားခယူမဆိုင်နာဣလက္ခဏာခံစားတဲ့သဘောတူသဘောလုံးဖြတ်ရှုသဘောလုံးဖြတ်ရှုမှသက်သာမယ်တဏှာလည်းမသိနဲ့တဏှာလည်းပြင်းထန်တဲ့နေရာမှာမသိနဲ့သိတ်ကြိုက်နေလို့ရှင်ရင်နူးညံ့တဲ့ဟာလေးကိုခံစားတာလေးသိလိုက်သိတ်ပူနေလို့ရှင်အေးတဲ့ဟာလေးသိလိုက်မိတ်င်းတောင်းနေလို့ရှိရင်နူးညံ့တာလေးကိုခံစားတာလေးသိလိုက်စိတ်ကလေးပြောင်းပြဝိစာပဲ
ဝိဇ္ဇာညာပဲမသိနိုင်ဘူးနော်ကြိုးစားအဲနှစ်နာရီပဲရှိတော့တယ်တနာရီပြည့်သွားပြီအဲသုံးလုံးပုံတစ်ပုံကြိုးသွားပြီနောက်ပုံပဲကျန်တော့တယ်အခုမှငါတရားထိုင်တယ်လို့သတ်မှတ်အဲအခုမှငါတရားထိုင်တယ်အဲပုံနာရီထိုင်တယ်ဆိုတော့သတ်မှတ်အခုမှငါစထိုင်တယ်လို့သတ်မှတ်တဏှာကြီးတော့ပြည့်သွားပြီအဲဒီတော့ကြိုးစားကြအဲဝေဒနာကြီးပြင်လာလို့ရှိရင်ပြင်းပြင်းလေးယူကြဝေဒနာကိုမိမ့်ပြီးမလိုက်နဲ့အဲဝေဒနာကိုနိုင်နာကယူပြီးမှလိုက်ယူပြီးမှနိုင်တယ်ဓမ္မပဋ္ဌာန်တွေ့ပြီးတော့အယူမရဖဲနဲ့လုပ်လိုက်တော့အဲဒီတော့နာဟာနာဒီပြသိမယ်ဒုက္ခဝေဒနာသိကြောက်အဲ့ဒီတော့နာထွက်ပြေးလိမ့်မယ်ဘယ်ကိုပြေးမလဲအရှုပြင်းပြင်းလေးယူတော့ဒုက္ခဝေဒနာမခံစားခြင်းတော့ဘယ်ကိုပြေးသလဲနာသမပဌာဘောင်ချိန်လိုက်တာကိုချိန်လိုက်တော့ဝေဒနာပြင်းတော့ပြင်းပြင်းလေးယူတော့နာဟာဒုက္ခဝေဒနာမခံစားခြင်းယုတ်ဝေဒနာမခံစားခြင်းမခံစားခြင်းတော့ဘယ်ပြေးလဲတဲ့နာဒီယာပြည့်ပြည့်ပြီးလိမ့်မယ်။နာဒီယာပြည့်ပြည့်ကြတော့လေတဲ့။ကြာကြာနေသလားတဲ့။မနေဘူး။ဘယ်ပြည့်ပြီလဲဝေဒနာသွားတည်လိုက်တဲ့။ဝေဒနာမခံစားခြင်းတော့နာဘယ်ပြည့်ပြန်လဲ။နာဒီယာကိုပြည့်တည်လိုက်တဲ့။နာဒီယာတည်လိုက်တာကဒုက္ခဝေဒနာ။ဓာတိလေးပါပေါက်ပြန်လာလို့တင်းတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေသွားပြီးသိလိုက်ခံစားလိုက်တာကဒုက္ခဝေဒနာနာအဲ့တော့ဒုက္ခဝေဒနာဒုက္ခဝေဒနာဆိုတာသိလာတယ်။ဩနာတိပြာသိတာကဒုက္ခဝေဒနာတွေသွားပြီးသိလိုက်တာကဒုက္ခဒုက္ခနဲ့ဒုက္ခနှစ်ပါးနာခံစားပါလားဒုက္ခလည်းမရှိဒုက္ခလည်းမရှိပြစ်စုံပံပါဖြစ်နေတယ်သိလိုက်လို့ရှင်းရောယုတ်ဝေဒနာနံခံစားတဲ့သဘောသာရှိပါလားအဲ့ဒီလိုသိလားအဲအဲ့တော့သမပဋ္ဌာန်ချိန်သွားဝေဒနာပြင်းပြင်းလေးရှူသွားမရှူလို့ရှိရင်ဝေဒနာမှိတ်လိုက်နေပြီဆိုလို့ရှိရင်ဝေဒနာမှာဥပါဒံဖြစ်မှာဆိုလို့ချိန်ခိုင်းတာကြိုးစားပါတရာစိတ်ပြင်းမှာရှင်းစိတ်နဲ့နောက်စိတ်တော့အယုတ်ကြီးကြီးအကြီးခန်းခါလူသေးရင်သေးမသေးတရားရဒီစိတ်ကိုနှလုံးသွင်းပါအဲ့တော့ကြိုးစားပါဗျာမလျှော့နဲ့တော့သဂမာကြီးတွေကြိုးစားအဲလောကကြီးမှာအခုတော့နေတာကကိုဖို့နေခင်းကိုသူများဖို့လုံနေရင်ဈေးကြီးရောက်နေတယ်ဈေးပြင်းလောကီအလုပ်တွေလုပ်နေတာကသူများဖို့အခုဟာနေပါသွားတဲ့လမ်းကိုလုံနေတာ။နတ်ပြေ၆တာသွားမဲ့လမ်းကိုလုံနေတာ။ယမန်၃၀သွားဖို့လမ်းကိုလုံနေတာ။ကျိုးသာလုပ်ပါဗျာ။ရမခြင်းတော်တို့တရားဓမ္မများအတင်းအကြပေးနေတာ။အဲ့တော့တရားဓမ္မများကလည်းပဲအရေးကြီးဆုံးအချက်ကအဲသရာအရေးကြီးတယ်။ပေးခြင်းလည်းပေးရောပြတဲ့ပုဂ္ဂိုလ်ကအပင်မခံပြနေတာငါတို့အဲတရားထိုင်တဲ့ပုဂ္ဂိုလ်ကဘာမလုပ်နိုင်စရာရှိလဲအပင်မခံပြတဲ့ပုဂ္ဂိုလ်ကအပင်မခံပြနေတာနေလားငါလားလုံးရမှာပေါ့ပေလည်းမသိနိုင်ဘူးကြိုးစားပါသရာသိမ့်ကျင်မှာရှင်းစိတ်ကတော်ရင်နောက်စိတ်ကတွန်းတင်မှာအယိုးကြီးကြီးအကြီးခန်းခန်းလူသေးရင်သေးမသေးတရားရဒီစိတ်ကိုထားပါသရာရဲ့ဝရိယရဲ့တတိရဲ့ဗမာရိရဲ့ပညာရဲ့ဘူငါးပါးလက်ကင်ထားပါဝေရဏကိုသိဉ္စီခံနိုင်လို့ရှိရဲ့အစ္ဆတသဏ္ဍာန်အဘုဘလက္ခဏာနှလုံးသွင်းပါဝေရဏကိုသိဉ္စီခံနိုင်ရင်ပုံရမယ်တရားပွားရမယ်တရားအဘာရီပွဲရမယ်တရားနောက်စားရမယ်တရားမျက်စိကြီးယိုကြရမယ်တရားရှားကြီးကြီးထွက်ကြရမယ်တရားအယိုးစုကြီးအယိုးစုကြရမယ်တရား
အကျိုးစုတွေကနေပြီးတော့ဆွေးပြီးပြီးတော့အမုံလေးပြေးရမယ်တရားဘာမှအနစ်သားရမရှိတဲ့တရားအတုပတရားကြီးပဲပုံရမယ်တရားကြီးပဲပွားရမယ်တရားကြီးပဲငါကောင်းသူကောင်းဆိုတာမရှိတဲ့တရားလက်ပဲကြီးပဲကိုယ်ပဲဆိုတာမရှိတဲ့တရားရှိတဲ့တရားကပုံရမယ်တရားပွားရမယ်တရားအသားတွေနီးကွက်ရမယ်တရားဘူးပုတ်ဒီပုတ်ဒီယူကြရမယ်တရားလောက်စားရမယ်တရားအယူဦးဒီကြရမယ်တရားအယူဒီဆွေးမြည်ပြီးတော့အမှုန်တွေဖြစ်ရမယ်တရားဒီတရားပဲရှိအတုပတရားကြီးအဲဒီလိုဝေဒနာကိုသိခံနိုင်တဲ့ပုဂ္ဂိုလ်ကအဲဒီအတုပကိုတဏှာသာဝေဒနာတွေခံစားနေရတဲ့ပုဂ္ဂိုလ်ကြာပြီဆိုလို့ရှိရင်ဒင်းနေလည်းမရှိတောင်းနေလည်းမရှိထုံနေလည်းမရှိအောင့်နေလည်းမရှိဝေဒနာသာရှိပါလားလို့ဝေဒနာသာတိဒင်းနာဆိုတာမရှိတဲ့တရားဝေဒနာသာရှိတဲ့တရားဝေဒနာသာရှိပါလားကြိုက်တယ်ဆိုတာမရှိတဲ့တရားဝေဒနာသာရှိပါလားကွာကြက်ကြက်ကွာစိတ်แทကွာတင်းတယ်ဆိုတာမရှိတဲ့တင်းတယ်ဆိုတာမရှိတဲ့တရားဝေဒနာသာရှိတဲ့တရားကြိုက်တာဆိုတာမရှိတဲ့တရားဝေဒနာသာရှိတဲ့တရားထုံတယ်ဆိုတာမရှိတဲ့တရားဝေဒနာသာရှိတဲ့တရားအဲ့ဒါကွာများနေတာအဲကွာများတော့အောင်တယ်ဆိုအောင်တယ်ထုံတယ်ကျင်တယ်ကြိုက်တယ်ပူတယ်အေးတယ်လှုပ်တယ်ရွာတယ်စင်ရတဲ့ချမ်းသာတဲ့တွန်းတဲ့ကံတဲ့ဆိုတာမရှိတဲ့တရားပါလားဝေဒနာသာရှိပါလားဝေဒနာဒီနာမလားနာဤသဘောဘာလို့တတ်တယ်သူသဘောကိုခန္ဓာရဲ့ကိုဖြတ်ရှုခန္ဓာရဲ့ဖြတ်ရှုလိုက်ပြီဆိုရင်တင်တာလဲခံစားမယ်တောင်းတာလဲခံစားမယ်ထုံတာလဲခံစားမယ်အောင်လာတာလည်းခံစားမယ်ကြိုက်လာတာလည်းခံစားမယ်ပြတ်တယ်လာတာလည်းခံစားမယ်ရွှေတွေကြလာတာလည်းခံစားမယ်ပူလာတာလည်းခံစားမယ်အေးလာလည်းခံစားမယ်လှုပ်လာတာလည်းခံစားမယ်ရေရင်းလာလည်းခံစားမယ်နာဣလက္ခဏာပါမြင်ကြကယုတ်ဝေရဏကိုခံစားခြင်းလက္ခဏာသာရှိတယ်တင်းနေလည်းမရှိတောင်းနေလည်းမရှိထုံနေလည်းမရှိအောင်နေလည်းမရှိကြိုက်တယ်လည်းမရှိပူသူမရှိအေးသူမရှိရားသူမရှိတွန်းသူမရှိယုံနာသာရှိတဲ့လက္ခဏာနာဤယုတ်ဝေရဏခံစားတဲ့လက္ခဏာပါမြင်ညာပြစ္ဆုံပံပါမြင်ညာခံစားတဲ့သဘောတရားလေးသာရှိတဲ့အဲ့ဒါအဲ့ဒဲစိတ်ချုပ်ပြီးအိမ်သေးစိတ်ကလေးဖြစ်နေအဲပိုစိတ်ခေါ်တယ်အဲ့ဒါရှိတဲ့စိတ်ကဘယ်စိတ်မရှိတဲ့စိတ်ကဘယ်စိတ်မရှိတာကတင်းနေတောင်းနေထုံနေကျင်းနေဆိုတော့မရှိတဲ့စိတ်ရှိတဲ့စိတ်ကယုတ်ဝရဏနာခံစားတဲ့လက္ခဏာသဘာဝသာမြင်ရတာရှိတယ်ကျိုးစားပါဗရာအရေးကြီးတယ်ရှိစိတ်ကတော်ရင်နောက်စိတ်ကတော်တယ်အယုတ်ကြည်တိအေခါခါလူသေးရင်သေးမသေးတရားရဆိုတဲ့ဒီစိတ်ကိုထားပါရှော့မပေးပါနဲ့ဒီစိတ်ကိုထားကြိုးစားပါတရားအရေးကြီးတယ်နော်အဲတဏှာကြီးကြော်သွားပြီနာယီဝက်နှီးလာပြီတဝက်ကျိုးတော့မယ်အဲသံဃာရမသည်သေးသေးချာချာသံဃာရမသည်ဒီမှာအားပေးပြီးတော့တင်းနေတာသံဃာရမသည်ဒီတဘွာတည်းနဲ့နှိမ့်ပါရအောင်လို့အဲကျိုးစားပြီးအထုတ်ပါဗျာအပင်မခံပြီးတော့တရားဓမ္မများပြနေတာဘာကြောင့်မလို့အခုနောက်ပိတ်ဆုံးသာသနာကြီးအမှန်တရားတွေပြီးအောင်လို့အမှန်တရားတွေပြီးအမှန်မြင်အမှန်သိဖို့အရေးကြီးတယ်အဲ
ကျိုးစားပါအပင်မှခံပြီးပြနေတာသံဃာတော်မှများတဲ့သရဝရိယတတိသမာဓိပညာဘုကဘုငါးပါးလက်ကင်ထားပါသရဆိုတာဘယ်စိတ်လဲဝရိယဆိုတာဘယ်စိတ်လဲတတိဆိုတာဘယ်စိတ်လဲသမာဓိဆိုတာဘယ်စိတ်လဲပညာဆိုတာဘယ်စိတ်လဲအဲစိတ်ဒီသိရသရဆိုတာအယုကြည်ကြည်အည်ခန်းခန်းဆရာခိုင်းနိုင်တာလုပ်မယ်ပြင်ကျင်လဲပြည့်ရောပြည့်ကျင်လဲပြည့်ရောဆိုတာအဲ့ဒါသရာစိတ်ပဲဝရိယဆိုတဲ့စိတ်ဝရိယဆိုတဲ့စိတ်ကဘယ်စိတ်လဲနာမ်ကလေးဟာသံသရာလာစမ်းပြည့်တဲ့ကမထိန်မသိမစောက်ရှောက်ဘဲနဲ့အတိမရှိဘဲနဲ့ထွက်နေတယ်တကား6ပေါက်ကအာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းဟာနံလေးကမနေမနာထွက်အဲ့ဒီနံလေးမထွက်အောင်ဟောနံလေးကိုထိမ့်သိမ့်စောက်ရှောက်ထားတာအဲ့ဒါဝရိယစိတ်ခေါ်တယ်ဒါအစိတ်ကအယုံကြည်ကြည်အည်ခန်းခန်းဆရာခိုင်းနိုင်ငါလုပ်မယ်ဒိဋ္ဌာမပြည့်မဝမပြည့်မချင်းငါမထတော်ဘူးဆိုတော့အဲ့ဒါသရာပဲဝရိယဆိုတာနံလေးအပြင်မဲ့ထွက်မာသို့လို့ထိမ့်သိစောက်ချောက်ပြီးတော့ခန္ဓာကိုယ်ထဲထားတာအဲ့ဒါဝရိယနဲ့ထားတာဝရိယစိတ်ခေါ်တယ်တတိတဲ့တတိဆိုတာမကင်းရဘူးဆရာကမှားထားတဲ့အတိုင်းယုံကြည်ဖို့မြင်ဗန္ဓနာယုံကြည်ဖို့လက်ရည်လို့သီးလိုက်ပါသို့လို့အတုပါကိုနှလုံးသွင်းလိုက်ပါကိုယ်ရည်လို့သီးလိုက်ပါသို့လို့အတုပါနှလုံးသွင်းလိုက်ပါခါရဲလို့သိလိုက်ပါဆိုလို့အတုပါနှလုံးသွင်းလိုက်ပါလက်ရဲ့ကြီးရဲ့ကိုရဲ့ခေါင်းရဲ့မိမရဲ့ယောက်ျားရဲ့လို့သိလိုက်ပါဆိုလို့အော်ပုံရမယ်တရားပွားရမယ်တရားအယူကြရမယ်တရားဆိုတာအကုသို့စိတ်ကနေပြီးကုသို့စိတ်ကလေးတင်လိုက်တဲ့ယုတ်အတုပါယုတ်ကြီးပေါ်သာဌာနယုတ်ကြီးပေါ်အဲ့ဒါတတိသရာယဝတိယာရဲ့တတိယတတိဘုံယုတ်ပေါ်ကိုအတဏှာသိဖြစ်နေတဲ့စိတ်ကိုတဏှာချုပ်တဲ့စိတ်ကိုနှလုံးသွင်းတဏှာစိတ်တဏှာချုပ်ပေါ်အဲ့ဒါပါတဲ့သတိဝေဒနာတွေဖြစ်လာတဲ့အချိန်ကတင်းတဲ့ဝေဒနာတွေတင်းတယ်လို့သိလိုက်ပါဆိုလို့တင်းတယ်လို့သိတဲ့စိတ်တောင်းတယ်လို့သိတဲ့စိတ်ထုံတယ်လို့သိတဲ့စိတ်အောင့်တယ်လို့သိတဲ့စိတ်ကြိုက်တယ်လို့သိတဲ့စိတ်ကြက်တယ်လို့သိတဲ့စိတ်ပူတယ်လို့သိတဲ့စိတ်အေးတယ်လို့သိတဲ့စိတ်လှုပ်တယ်လို့သိတဲ့စိတ်ရားတယ်လို့သိတဲ့စိတ်ကြက်တယ်လို့သိတဲ့စိတ်မူးတယ်လို့သိတဲ့စိတ်ရားတယ်လို့သိတဲ့စိတ်အဲ့ဒီစိတ်ကြီးအကုသို့စိတ်ဖြစ်မှာဆိုလို့ဝိပဿနာညာဝိပဿနာမဲ့စိတ်ဖို့စိတ်ကိုတင်လိုက်ကြီးတဲ့သမာဓိလေးကိုတင်တယ်လည်းမရှိတောင်းတယ်လည်းမရှိထုံတယ်လည်းမရှိအောင်းတယ်လည်းမရှိရုပ်ကပြောင်းလဲဖောက်ပြန်နေနာငါပြောင်းလဲညွတ်ပြီးခံစားတယ်နာယုံနှပါတတ္တိဖြစ်နေတာဝေရณะခန္ဓာဝေရณะခန္ဓာဒီဝေရณะဒီနာမဲနာဤသဘောဘာလို့တတ်တယ်ဆင်ញလိုက်နာဤသဘောဘာလို့တတ်တယ်သူသဘောဟာဒီနာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင်းနာလည်းခံစားတယ်ကြက်တာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်ရားတာလည်းခံစားတယ်အဲ့ဒါပါလေခံစားတယ်ပြီးသွားပြီအဲဥဒ္ဓစိတ်ကအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ခရဲကိုတင်လိုက်ကာမဝဇ္ဇအကုသိုလ်စိတ်မဲ့စိတ်ကိုတင်လိုက်တာဝေဒနာပါလားတင်းတယ်လို့မရှိတောင်းတယ်လို့မရှိနာယုံနှပါတတတိဖြစ်နေတာဝေဒနာခန္ဓာဝေဒနာခန္ဓာဒီနာနာဤသောပါဒုတ္တလည်းသူသဘောကြည့်လိုက်တယ်ခံစားတဲ့သဘောလေးကိုတွေ့အဲ့ဒီခံစားတဲ့သဘောလေးကိုတီအောင်ရှုလိုက်ပြီဆိုလို့ရှိရင်မပြောင်းမလွယ်ပဲနဲ့နာဤလက္ခဏာခံစားတဲ့သဘောလေးကိုတင်းကြည့်ပြီးဆိုရင်သမာဓိသ
ราโววริยะโพตติโพตมาริโพขันธ์ได้ตบอนี่โพตีนี่เอ้อตมาริโพปัญญาโพสร้าอ๋อนากาล3บาลุ่มยอกนิบาลากาลวิมุตติสิกขาลางาอเปนิบาเปโรมะมะจะบาลาเอ้อดีโลตกา6ปอกกะอายุงะอายุง6เนี่ยไต่ไก่ไต่ไก่ไต่นาอิลักษณะสิทธิ์ตะคูเด้งาผิดนี่บิไม่เปี่ยวไม่ลวยเวเนตมะรีดีบิเอดีสิทธิ์ผิดนี่โลชิยะกาลวิมุตติสิทธิ์ผิดบิงาเบร่อมาญัสสีบอกกาแลงาอเปไม่ซินดอกโหนาบอกกาแลงาอเปไม่ซินดอกโหนักงบอกกาแลงาอเปไม่ซินดอกโหละยาบอกกาแลซ้าไก่มางาอเปไม่ซินดอกโหนาอิลักษณะขันธ์ได้ลักษณะสิทธิ์ขึ้นนี้บิกามาวสยากุตุสิทธิ์งาขึ้นนี้บิปี้บิเบโดมางาอเป4บากูไม่จาတော့โมญัสสีญัสสีบอกกาแล้วยากะโดดะโมหะมานะซูได้อเป4บาจะหยอมเป็นสิทธิ์งาไม่ผิดတော့โมขันธ์ได้กาตีนเนต่องเนถုံเนจินเนအောင်နဲ့ပူတဲ့အေးတဲ့လုံတဲ့ညွတဲ့ဆင်းရဲတဲ့ချမ်းသာတဲ့အဲ့ဒီအကုသိုလ်စိတ်တွေစေတသိက်တွေငါမဖြစ်တော်မူဘာဖြစ်တယ်လဲနာဤလက္ခဏာခံစားတဲ့သဘောတရားနာလက္ခဏာလက္ခဏာစိတ်ဖြစ်နေပြီအေးကိုတမောငါတည်နေပြီအပေလေးပါငါဖေတော်မှမကြတော့ဘူးဆိုတော့အဲ့ဒါပညာပဲဘုံငါးပါးရပါတယ်ราโบยะวริยาโบยะตติโบยะตมาริโบยะปัญญาโบยะเอริโบงาบายะบาริยะสิทธาชาโรตกมาจีริตกาจีริเอนาโรอเปรีบาอุสากวยบีอกุตกาตกมาญะอเปตวาเมสิทธิ์เนอเปนลดเตสิทธิ์นัพีตวาเมสิทธิ์โกเตเตชาชาตินปิโรบาราโลပြောดาติเมခလီးလေးနဲ့တောင်သိလူပေးလူနာအကုန်သိတယ်အဲကြိုးစားပါမကြော့ပါနဲ့ဒီစိတ်တွေသိနေပြီဆိုရင်ဘယ်တော့အားကျမှုကောင်းလဲဗျာဟဲ့ဒီစိတ်ဟာဒကာရမဒကမကြီးတွေဒကာကြီးတွေဟောဒီစိတ်ကအပေကြရိမယ်ဟောဒီစိတ်ဟာနတ်ပြည်၆တပ်ွားရိမယ်ဒါကာလသုံးပါလွတ်မြောက်နေတဲ့ကာလဝိမုတ်တိစိတ်ဖို့စိတ်ခေါ်တယ်ဒါကမက်ဆေ့ခေါ်တယ်မက်ဆေ့တွေလည်းသိတယ်ဗျာပိုစိတ်တွေလည်းသိတယ်ဗျာဒီစိတ်တွေကိုဝေတီပေါ်လုံးလုံးပဲတီအောင်လုံးလုံးပဲဒါမှအာနေလားငါလားမှအင်တိုင်းအားတိုင်းမှမလုံးလို့ရှိလို့ရှိရင်ဖြင့်ရေစုံညောကြမယ်ကျူးစားပါဗျာအဲအပင်မှခံပြီးတော့တကားတကမာများပြနေတာကျူးစားပါရှော့မပေးပါနဲ့သရာအရင်ကြည့်တယ်နော်အဲစိတ်စိတ်ကတော့ခြင်းနောက်စိတ်ကတော့တယ်သိခြင်းလဲသိရောပြည့်ခြင်းလဲပြည့်ရောဒီဒိဋ္ဌပါရမီမှမပြည့်မဝမကျင်းငါတဏှာကြီးနဲ့ပြည့်လဲငါမထားငွေကြီးတက်ကြိုက်လဲငါမထားအမြောင်နဲ့ပြည့်လိုက်လဲငါမထားလက်ပြဘုံနဲ့ပြည့်လိုက်လဲငါမထားဒိဋ္ဌပါရမီမပြည့်မပြည့်မကျင်းငါသိခြင်းလဲသိရောပြည့်ခြင်းနဲ့ပြည့်ရောငါမထားတော့ဘူးဆိုတော့ဒီစိတ်ကိုတရားပဲမသေးလဲမသေးနိုင်ဘူးစွဲနေလို့ဒိဋ္ဌိကြီးဖြစ်နေလို့တင်းနဲ့တောက်နဲ့ထုံနဲ့ကျင်းနဲ့အောက်နဲ့လို့ဒီစိတ်ကြီးဖြစ်နေလို့ဒကာဒကမများဒီစိတ်တွေကိုအပယ်လေးပါကြာရောက်မဲ့စိတ်တွေကိုအဲ့ဓာတွေကိုပြင်ပေးနေတာကြိုးစားပါသရာစိတ်ကျင်းပါရှင်းစိတ်နဲ့နောက်စိတ်တွန်းပါမသေးနိုင်ဘူးနော်သရာပဲဗျာဒကာဒကမအများကြိုးစားပါကြိုးစားအထုတ်ပါမသေးနိုင်ဘူးနော်တဏှာဤွက်ပြေတော်မယ်တဝက်ကျိုးတော်မယ်ငါအခုမှတရားထိုင်နေလို့သတိထားရှော့မပေးနဲ့
အယုတ်ကြည်ကြည်ဒီခါပေးတယ်နဲ့ပေးရောဆိုရဒီစိတ်ထားဒိဋ္ဌံပါရမီလည်းပြဝအောင်လက္ခဏာစိတ်လည်းတည်သွားအောင်ကြိုးစားပါမလျှော့ပါနဲ့အယုတ်ကြည်ကြည်ဒီခါပေးတယ်နဲ့ပေးရောဆိုရဒီစိတ်ကိုထားလှမမပြည့်နဲ့တော့အဲကြိုးစားကြိုးစားအဲအခုဒီစိတ်ကြီးပြင်ပေးနေတာတဂမာကြီးတွေတဂါကြီးတွေအာရစရာပနာတာငါတို့တော့ဟိစိတ်တွေသိနေပြီဒီစိတ်နဲ့သိမယ်ဒီစိတ်နဲ့သိရင်အပယ်ကျမယ်ဒီစိတ်နဲ့သိရင်နတ်ပြည်၆တပ်သွားမယ်ဆိုတဲ့ဥစ္စာအာရစရာကြီးမဲသက်သောသက်သာလေးနဲ့ဒီစိတ်တွေကိုသိတာဟဲ့ကျိုးစားပါအဲတရားမရှိတဲ့ပုဂ္ဂိုလ်တော့ဘာမှမသိတဲ့ပုဂ္ဂိုလ်တော့လွတ်ရမှာမဟုတ်ဘူးအဲအခုသရာရှိလို့လည်းလွတ်ကြတာပဲကြိုးစားသရာအရေးကြီးတယ်ဗျာအဲတရားရကမအများဒိဋ္ဌာမပြည့်မချင်းကိုမထားနဲ့ပြင်လည်းမပြင်နဲ့ခိုးလည်းမပြင်နဲ့မသိမသာလေးလည်းမပြင်နဲ့အဲဒိဋ္ဌာနေယူထားတာပေခြင်းနဲ့ပေရောဟဲ့အယုံကြည်ကြည်အေခံပြက်ခြင်းနဲ့ပြက်ရောဟဲ့ဆိုတဲ့ဒီစိတ်ကိုထားမသေးလည်းမသေးနိုင်ဘူးစွဲနေလို့နာရဲကြိုက်တယ်လို့ဒီဟာဒိဋ္ဌိကြီးဖြစ်နေတာဥပါဒံခန္ဓာဖြစ်နေပြီစွဲလာနေပြီအဲနာလိုက်တာကြိုက်လိုက်တာထုံလိုက်တာကျင်လိုက်တာအောင်းလိုက်တာပူလိုက်တာမခံနိုင်တော့ပါဘူးဆိုတော့မခံနိုင်ဘူးဆိုရင်တော်ခြင်းလာတာပဲနာလိုက်တာဆိုရင်တော်ချင်းလာတာပဲဒေါသတွေကိုအဲ့ဒါကြောင့်မို့တရားဓမ္မများကြိုးစားပြီးတော့သရာအရေးကြီးပါတယ်ရှေးစိတ်နောက်စိတ်တော့မှာရှေးစိတ်ကလေးကတော်ချင်းလာရင်နောက်စိတ်ကတော်တယ်အယိုးကြည်ကြည်အရေးခန်းခန်းလူသေးရင်သေးမသေးတရားရဒီစိတ်ကိုထားပါကြိုးစားပါရှော့မပေးပါနဲ့အရေးကြီးတယ်နော်တရားကမာများအဲအကုသိုလ်စိတ်တွေဖြစ်ကုန်ပဲတင်းနေတောင်းနေထုံနေလို့မသိနဲ့တင်းနေတောင်းနေထုံနေလို့ទីလိုက်ရင်နောက်စိတ်ကလေးကများများပြောင်းဩတင်းနေတောင်းနေဆိုတာမရှိတဲ့တရားရှိတာကပါလေဝေဒနာသာရှိပါလားဝေဒနာသည်နာမလားနာဤသဘောဘာလို့တတ်တယ်ဦးသဘောလိုက်ကြည့်လိုက်လို့ရှင်ရန်ခံစားတဲ့သဘောသာတွေးကြလိမ့်မယ်ဘာကိုခံစားနေသလဲရုပ်ဝေဒနာနာခံစားနေတယ်တင်းတဲ့ဝေဒနာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင်းနာလည်းခံစားတယ်ကြက်တဲ့လာတာလည်းခံစားတယ်ဘူရာလည်းခံစားတယ်ဣဒ္ဓာလည်းခံစားတယ်လှုပ်လာတာလည်းခံစားတယ်ရိမ့်ညိုင်တာလည်းခံစားတယ်မလျှော့နဲ့ခံစားတဲ့သဘောလေးကိုတီအောင်ရှူလိုက်အဲကြိုးစားပါသရာစိတ်ပြန်ပါရှေးစိတ်နဲ့နောက်စိတ်တော့မှာလျှော့မပေးပါနဲ့ဝေဒနာပြင်းရင်ပြင်းပြင်းလေးသာရှူသွားမညာနဲ့သန္တရာလာဇန်တည်းတဲ့ကဒီခန္ဓာကြီးကိုညာလာတဲ့ဥစ္စာနှတ်ထွက်ယုံမကလို့ဘာတွေထွက်ထွက်ထွက်ကျင်တာတွေထွက်မကျက်ဖို့လည်းမလိုဘူးကြောက်ဖို့လည်းမလိုဘူးတရားထိုင်တာနိဗ္ဗာန်ပွားတဲ့ဓာတ်ကြီးနဲ့ထွက်ကျင်တာထွက်မပိုင်တဲ့တရားအစိုးမရတဲ့တရားအနတ္တတရားဘူသဘောသူဆောင်းနေတဲ့ယုတ်ဓမ္မနန္ဒမမပိုင်တဲ့တရားကြီးရှော့မပေးနဲ့မရှော့နဲ့ပေးနေတဲ့ပေရောဆိုကျိုးစားမပေးနိုင်ဘူးမရှော့နဲ့တော့ဒါခဏပေးကြည့်တာပဲကျိုးစားဝေဒနာပြင်းပြင်းရှူသွားမရှော့နဲ့သရာပဲအရင်ကြီးတယ်ဗျအဲအရိယာကြီးတွေမို့လို့ဒီလိုကျိုးစားနိုင်တာဒါသရာရှိလို့ထိုင်နိုင်တာသရာမရှိတဲ့ပုဂ္ဂိုလ်ပြေးရောအပယ်နဲ့လို့မှာမဟုတ်ဘူးအဲ့ဒီပုံကွာတော့ပြေးတဲ့ပုံကွာတော့အဲသရာအကြီးကြီးတဲ့ကြိုးစားမလျှော့နဲ့တော့သရာကြီးတွေသရမအကြီးတွေလည်းမလျှော့နဲ့မသေးလည်းမသေးနိုင်ဘူးကြိုးစား
ပေးခြင်းလဲပေးရောပြည့်ခြင်းလဲပြည့်ရောဆိုတဲ့ဒီစိတ်ကိုထားမပေးနိုင်ဘူးအဲဒါနိဗ္ဗာန်သွားမဲ့လမ်းကြီးဒီတဘွားရဲ့သွားအောင်လို့ပေးနေတာကြိုးစားပါသရစိတ်တင်မှာရှိစိတ်နဲ့နောက်စိတ်တော့မှာမသေးတယ်မသေးနိုင်ပါဘူးဝေရဏပြည့်ပြည့်လို့ဓမ္မာရီယူပါအဲရောမပေးနဲ့စိတ်ဇောကြီးနဲ့စိတ်မတင်နဲ့မစိမပရိပဒအလေလကလေးအယုတ်အလိုကြားတယ်မှာကြိုးစားပါဒါခဏပေးကြည့်နေတာအလေးအကျင့်ဒီဝေဒနာတွေပေးကာနည်းဆက်လက်ကြတော့ဒီဝေဒနာတွေလာတယ်ဒီဝေဒနာတွေလာတော့အေးကောဓမောမတည်သေးလို့ရှိရင်အကုသိုလ်စိတ်နဲ့ကုသိုလ်စိတ်နဲ့ပြောင်းနေတာဘယ်တော့မှအပေမကြတော့ဘူးဒီစိတ်နဲ့ပတိနဲ့ပေးအဲတင်းနာမဟုတ်ဘူးနာဣလက္ခဏခံစားတဲ့သဘောတော့နားလည်းမဟုတ်ဘူးနာဣလက္ခဏခံစားတဲ့သဘောတောင်းတယ်လည်းမရှိထုံတယ်လည်းမရှိအောင့်တယ်လည်းမရှိနာဣသဘောတရားခံစားတဲ့သဘောတရားပါလားယုံနဲ့နာနဲ့တထပ်ပြီးဖြစ်ပြီးနေတဲ့ဝေဒနာခန္ဓာပါလားဝေဒနာခန္ဓာဒီဝေဒနာပါလားဝေဒနာဒီနာမလားနာဣသဘောပါလို့တတ်တယ်ယုံဝေဒနာနာခံစားခြင်းသဘောတရားလေးသာရှိပါလားတော့သိသွားအဲ့ဒီအသိလေးကတော့ပါလေတဲ့ဝယ်မာရီယာဘယ်ကိုဝင်လဲတဲ့နိဗ္ဗာန်တကားချက်ဝင်သွားပြီကျိုးသားရှော့မပေးနဲ့အယိုးကြည်ကြည်အေးခန်းခန်းလူသေးရင်သေးမသေးတရားရအဲ့ဒီစိတ်ကိုထားပါပေလည်းမသေးနိုင်ဘူးနော်ကျိုးသားကျိုးသားတကားကြီးကြီးကျိုးသားပါအဝေးကြီးကလာပြီးတော့ဒီမဲ့နေလားငါလားလို့အဲပြန်သွားလို့ရှိရင်ငါတို့တော့ပေတတ်ပြီလို့သားလောကကြီးပျော်ပျော်ကြီးနေနိုင်တယ်ဒီစိတ်တွေသိထားပြီဆိုရင်သမီးတွေနဲ့လည်းပျော်ပျော်ကြီးနေနိုင်တယ်ဘာဒီနဲ့လည်းပျော်ပျော်ကြီးနေနိုင်တယ်ခင်မုန်းတဲ့မတွေနဲ့လည်းပျော်ပျော်ကြီးနေနိုင်တယ်ခင်မုန်းတဲ့ယောက်ျားတွေနဲ့ပျော်ပျော်ကြီးနေနိုင်တယ်ဒီစိတ်တွေမှမသိလို့ရှိရဲ့လောကကြီးပျော်မနေနဲ့အပေလေးပါဆင်းကုန်ပါပဲအဲကြိုးစားပါရာသိတင်မှာရှိစိတ်နဲ့နောက်စိတ်တော့အယိုးကြည်ကြည်အေးခန်းခန်းလူသေးရင်သေးမသေးတရားရဆိုတဲ့ဒီစိတ်ကိုထားပါရှော့မပေးနဲ့နော်ဒကာဒကမများအဲမသေးနိုင်ဘူးမသေးနိုင်ဘူးကြိုးစားပါကြိုးစားပါမလျှော့နဲ့အရေးကြီးပါပြီအဲနိုင်ဝဲပြင်းနေပါပြီအဲသင်္ဂတဏှာကြီးဝှက်ရှိနေပြီတဏှာကြီးဘွဲပဲကြံတော့တယ်တဝဲကျိုးပြီပင်လေကြီးဟိုဘက်ကန်းဒီဘက်ကန်းကူတာပင်လေတဝဲရောက်ပြီအဲတဝဲကြံတော့တယ်ဒီမှာဘက်ကန်းကနေပြီဟိုမှာဘက်ကန်းရောက်ဘူးရှော့မပင်းနဲ့ရာစိတ်တင်မသေးနိုင်ဘူးတဝဲကြံတော့တယ်အဲမဘာသာကြံလို့ရှိရင်တဏှာကြီးဘွဲဘယ်လောက်ရှိလဲမနစ်90ပဲရှိတယ်မနစ်90ဘယ်လောက်ရှိပြလဲ400နဲ့400နဲ့ပဲရှိဒါပဲရှိတော့စူးစားပါရှော့မပေးနဲ့ပရာစိတ်တွေမှာဝေဒနာပိတ်ပြင်းထန်တဲ့နေရာစိတ်အာယုံလေးနဲ့ကြည့်ခန္ဓာကိုယ်ကြီးပေါ်နေပေါ်လာနေမယ်အစင်းတွေလည်းပေါ်နေပေါ်လာနေတယ်အစင်းတွေပြင်းလာပြီဆိုလို့ရှိရင်အစင်းတွေပေါ်ကိုဘယ်လိုရှိရမလဲတဲ့တခုပြီးတခုတခုပြီးစိတ်တွေဝါတယ်ဖြူတယ်မဲတယ်လို့ဒီလိုမသိနဲ့ပြားတယ်ရေပဲတောပဲတောင်းပဲလို့ဒီလိုမသိနဲ့နဲဘယ်လိုသိရမှာလဲအော်ရုပ်ဆိုတဲ့သဘောပြောင်းလဲခြင်းသဘောဝတရားပါလားပြောင်းလဲတဲ့သဘောဝတရားနာနာလည်းပြောင်းလဲညွတ်တတ်တဲ့သဘာဝတရားနာနေုံနဲ့တထပ်ပြည့်ပြည့်နေတဲ့ဝေရณะခန္ဓာပဲဝေရณะခန္ဓာဒီဝေရနာဒီနာမ်ပဲနာဤသဘောပါလို့တတ်တယ်ဘူဘောစီလိုက်လို့ခြင်းဒုက္ခနဲ့ဒုက္ခခံစားတဲ့သဘောပါလားဒုက္ခလည်းမရှိဒုက္ခလည်းမရှိပြစ္ဆုတ်ပါနာဤသဘောတရားဟာရုပ်ဝေရနာခံစားတဲ့သဘောသာရှိတယ်အဲ့ဒီခံစားတဲ့သဘောသာဒီ
ကျိုးသားပါရာစိတ်ပြင်မှာရှေးစိတ်နဲ့နောက်စိတ်တော့အယုံကြည်တိအေကံခံပြည့်ချင်လက်ပြည့်ရောလူသေးရင်သိမသိတရားရငါတို့ဟာမြတ်စွာဘုရားကိုရမြတ်ကြီးခန္ဓာ၅ပါးနဲ့လူပြည့်ပြီအဲဒိဋ္ဌံပါရမီကြီးကိုလွတ်ဝိုက်တာအဲခန္ဓာ၅ပါးနဲ့လူပြည့်ပြီလောကကြီးမှာအမြအတန်ဝေပြီးပြီဗျာခန္ဓာ၅ပါးလူပြီးတော့ဘုံ၃ပါးမှာသုခိတဒုက္ခိတအထက်ဘဝအောက်အဝေးစီအထိ30ဘုံတင်နေကြဘုံတော့ဝေဒယသတ္တဝါအပေါင်းဇလုံးတို့ဤဒိဋ္ဌံပါရမီကြီးပြေဝအောင်အမြယူတော်မူကြပါလို့အမြတွေပေးထားပြီးပြီဗျာဒိဋ္ဌံပါရမီအောင်လို့ရှိရင်ဒိဋ္ဌံပါရမီအောင်လို့ရှိရင်လက်တည်ဗျာဒီမြမာရီအကုန်သိတယ်အရေးတစုံကိုနိုင်ကြုံလာလို့ရှိရင်အဲ့ဒီဟာတွေကိုသစ္စာဒိဋ္ဌံလိုက်အဲ့ဒါတွေလာလိမ့်မယ်အဲကျိုးစားပါလာမဖြစ်ပါနဲ့အဲရှင်းစိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်အယုံကြည်ကြည်အေခါခါပြည့်ခြင်းနဲ့ပြည့်ရော့ဆိုပြီးတော့ဒရာစိတ်တင်ဒဂါရကမမြအာမီပြီးတင်းနေတာအဲဒရာရှိမှုဟာအဲ့တော့ပြညာအထုတ်တဲ့တရားတော်မှအများကလည်းပဲအဲဒရာအကြီးကြီးပါတယ်သိခြင်းနဲ့သိရောငါဆရာခိုင်းနေငါလုပ်တော်မယ်ဆိုလဲအဲ့ဒီစိတ်ကလေးများထားလိုက်ပြီဆိုရင်တရားတော်မှအများဖျားဖြစ်မယ်အဲဘာကြောင့်လဲတဲ့ဖျားဖြစ်မယ်ဆိုတော့ဖျားရထားတဲ့တရားသစ္စာကြီးပါတရားတော်များကြီးကိုရကြပါလိမ့်မယ်ကြိုးစားအထုတ်ပါလာမြမပြည့်နဲ့တော့ပေးခြင်းနဲ့ပေးရောဆိုတဲ့ဒီစိတ်ကိုထားအယုတ်ကြည်ကြည်အေခါပေးခြင်းနဲ့ပေးရောပြည့်ခြင်းနဲ့ပြည့်ရောဆိုတဲ့တရားအရင်ကြီးပါလေမသေးလဲမသေးနိုင်ပါဘူးကြိုးစားပါကြိုးစားပါဒီကြိုးပုံမှန်ရပြီဒီကြိုးအဲရှော့မပေးပါနဲ့ရာကြီးကြီးပါရဲ့ဝေရဏဘွားပြလိုက်လို့ရှင်ဝေရဏဒီနာနာဤသဘောပါတဲ့ခံစားတာတွေပြလိုက်တင်းတယ်လို့မသိနဲ့တောင်းတယ်လို့မသိနဲ့ထုံတယ်လို့မသိနဲ့အောင့်တယ်လို့မသိနဲ့ကြိုက်တယ်လို့မသိနဲ့ကြက်တယ်လို့မသိနဲ့ပူတယ်လို့မသိနဲ့အင်းတယ်လို့မသိနဲ့လှုပ်တယ်လို့မသိနဲ့ခေါင်းရဲလို့မသိနဲ့လက်ရဲလို့မသိနဲ့ခါရဲလို့မသိနဲ့တင်ပါရဲလို့မသိနဲ့ပေါင်းရဲလို့မသိနဲ့ခြေစလုံးရဲလို့မသိနဲ့ခြေဘွားရဲလို့မသိနဲ့ဘာကိုသိရမလဲအဲ့ဒီခန္ဓာကိုယ်ကြီးသိလိုက်ပြီဆိုလို့ချင်းအတုပါတရားနဲ့ပုံရမယ်တရားပွားရမယ်တရားအယုံးကြရမယ်တရားနောက်စားရမယ်တရားဝေဒနာကိုသွားသိလိုက်ပြီဆိုရင်တင်းနေလည်းမရှိတောင်းနေလည်းမရှိဝေဒနာသာရှိပါလားဝေဒနာဒီနာမလားနာဤသဘောဟာယုံဝေဒနာခံစားခြင်းလက္ခဏာသဘာဝသာမြင်ညာသာရှိပါလားဒီနာလည်းခံစားတောင်းနေယုံကိုလည်းခံစားထုံယုံကိုလည်းခံစားအောင့်ယုံကိုလည်းခံစားကဲယုံကိုလည်းခံစားကြရုပ်ကိုလည်းခံစားချွေးကြတဲ့ရုပ်ကိုလည်းခံစားပူရုပ်ကိုလည်းခံစားအေးတဲ့ရုပ်ကိုလည်းခံစားဒုံတဲ့ရုပ်ကိုလည်းခံစားကန်းတဲ့ရုပ်ကိုလည်းခံစားလှုပ်ရှားတဲ့ရုပ်ကိုလည်းခံစားငြိမ်းရိုင်တဲ့ရုပ်ကိုလည်းခံစားငြိမ်းဝဲပြီးပြနေတဲ့ရုပ်ကိုလည်းခံစားနာဟာခံစားတဲ့သဘောတရားလေးပဲရှိတယ်ပစ္စုပ္ပန်အဲ့ဒါပစ္စုပ္ပန်ရှိတဲ့စိတ်ကလေးတောင်အိမ်သေးစိတ်တောင်အဲ့ဒါစိတ်မဖြစ်တော့ဘူးအဲ့ဒါစိတ်မလာတော့ဘူးအိမ်သေးစိတ်ကလေးဖြစ်နေပြီတကား6ပေါက်ကဒီလိုများတည်သွားမယ်ဆိုလို့ရှိရင်မျက်စိကလည်းအိမ်သေးစိတ်နားပေါက်ကလည်းအိမ်သေးစိတ်နှာခေါင်းပေါက်ကလည်းအိမ်သေးစိတ်လျာဘောက်ကလည်းအိမ်သေးစိတ်ကိုယ်ဘောက်ကလည်းအိမ်သေးစိတ်မနောကလည်းအိမ်သေးစိတ်
စကား6ပေါက်ဧည့်သည်စိတ်မရှိတော့အင်းသည်စိတ်ကလေးပဲတခုတည်းရှိတော့အဲ့ဒီစိတ်ကလေးကဘေးကင်းတဲ့စိတ်ဓမ္မသဘောကြီးဓမ္မသဘောတဲ့ဘုရားကဒီဓမ္မသဘောကိုသိဖို့အရေးကြီးတယ်အဲ့တော့ကြိုးစားပြီးအားထုတ်ပါဗျာအင်းသည်စိတ်သာရှိတယ်အဲ့သည်စိတ်မဖြစ်ပါနေနဲ့အဲ့သည်စိတ်ကတင်းနေတော့လဲထုံနေခြင်းနဲ့အောင်နေပူတယ်အေးတယ်လှုပ်တယ်ရွတယ်ဇင်းရဲတယ်ဒါအဲ့သည်စိတ်လက်ပဲကြည့်ပဲကိုယ်ပဲကောင်းပဲပေါင်းပဲရှိသလုံးပဲဝါတယ်ပိန်တယ်ကျူရပွေးတယ်မိမပဲယောက်ျားပဲလာလိုက်တာချောလိုက်တာဝါလိုက်တာအဲ့ဒါကဧည့်သည်စိတ်တည်းဧည့်သည်စိတ်ကလေးကပြစ်စုံပါရုပ်ဝေဒနာနံခံစားတဲ့သဘောတရားပြစ်စုံပါစိတ်ကလေးကခံစားတဲ့သဘောတရားသာရှိတယ်အဲ့ဒီလက္ခဏာစိတ်ကဧည့်သည်ဧည့်သည်စိတ်တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့ပူနဲ့အေးနဲ့ရေပြေတော်တောင်းကမှုတရားမိမယောက်ျားခွေးကြောင်ကျွဲ့ဆိုတာဧည့်သည်စိတ်တည်းအင်းသည်စိတ်ကလည်းမျက်စိကလည်းနာဣလက္ခဏာခံစားတဲ့သဘောအင်းသည်စိတ်နဲ့ဧည့်သည်စိတ်ပဲကြိုးစားရှော့မပေးနဲ့နော်ဗရာအရေးကြီးတယ်ကဲမရှောနဲ့မရှောနဲ့မရှောနဲ့ဗရာအရေးကြီးတယ်တကားကြီးကျိုးစားမတည်နိုင်ဘူးနော်အဲမလဲနိုင်ဘူးလားဗျာလူပြင်းတဲ့နိဗ္ဗာန်နဲ့မလဲနိုင်ဘူးလားလူပြင်းတဲ့နတ်ပြင်းမလဲနိုင်ဘူးလားသက်ကဲအိမ်နဲ့တိုက်နဲ့မလဲနိုင်ဘူးလားဒုက္ခနဲ့ဒုက္ခမလဲနိုင်ဘူးလားလဲနိုင်ရမှာပေါ့ကျိုးစားမသေးနိုင်ဘူးမသေးနိုင်ဘူးကျိုးစားအဲဒါခဏအသေးကြီးခိုင်းတာအဲဘက်ကအိမ်နဲ့တိုက်နေလဲတာပဲဘက်ကအိမ်ဆိုရင်တစ်နှစ်တစ်ချိန်မိုးနေရတိုက်အိမ်ဆိုရင်မမိုးရဘူးမပြင်းလည်းမပြင်းရဘူးစိတ်နဲ့နေုံပဲရှိတယ်ကျိုးစားပါဗရာစိတ်တင်ပါဒီစိတ်ကတော့ဉာဏ်စိတ်ကတော့တင်မှာအယူကြည်ကြည်အေခန့်ခါလူသိရင်သိမသိတရားရဆိုတဲ့ဒီစိတ်ကိုထားပါလျှော့မပေးပါနဲ့ဂျိုးစားတော့တက္ကမကြီးတွေမလျှော့နဲ့လာမပြစ်နဲ့ဂျိုးစားပါအရေးကြီးပြီအဲဒနာကြီးပွဲကြော်ပြီနနာယီနီးနေပြီကျိုးစားပါဗရာစိတ်တင်ပါရှိစိတ်ကတော်ခြင်းနောက်စိတ်ကတွန်းတင်ပါအဲသက်ကဲအိမ်နဲ့တိုက်နဲ့လဲနေတာပဲအဲပုံနာယီတင်ပြည့်ကြပြည့်ဒိဋ္ဌံပါရမီအောင်ပြီဆိုရင်သက်ကဲအိမ်ကတိုက်အိမ်ကြီးပြောင်းသွားပြီအဲနာမြပြစ်လိုက်လို့တော်လိုက်ပြီဆိုရင်ဘက်ကအိမ်ပြန်ကြတယ်အဲ့ဒီတော့ဘက်ကအိမ်ပြန်ကြရင်တစ်နှစ်တစ်ချိန်မိုးတော့အဲဘက်ကအိမ်နဲ့တိုက်နဲ့လဲတာပဲဘက်ကအိမ်နဲ့တိုက်နဲ့လဲတော့တစ်နှစ်တစ်ချိန်လဲမမိုးရဘူးအမာခံကြီးရတော့မပြည့်စည်နိုင်တော့ဘူးအဲ့ဒါကြောင့်မလို့ကျိုးစားရာစိတ်တင်ရှိစိတ်ကတော်ရင်နောက်စိတ်ကတွန်းတယ်။သိခြင်းလဲသိရောပြည့်ခြင်းလဲပြည့်ရော။အယုတ်ကြည်ကြည်အေခါလူသိရင်သိမသိတရားရဟဲ့ဆိုတဲ့ဒီစိတ်ကိုထားပါ။မလျှော်နဲ့တော့တက္ကမကြီးတွေအသက်တွေကလည်းကြီးနေပြီ။ဒီချိန်ဒီခါမှာအသက်ကြီးကံပေါ်လို့အသက်ကြီးလို့ကံပေါ်တာ။အဲတကားကြီးတွေလည်းအသက်ကြီးလို့ကံပေါ်ပြီအဲအသက်ကြီးမှကံပေါ်လာတာ
စကမာကြီးတွေလည်းအသက်ကြီးလို့ကံပေါ်တယ်အဲ့ဒီတော့အခုလုံနေတဲ့တရားကကံပေါ်တဲ့ဘယ်ကံလဲတဲ့နတ်ကံရဲ့ဇမာကံရဲ့နိဗ္ဗာန်ကံရဲ့အဲ့ဒါကြောင့်မလို့အပေလေးပါတော့ဘယ်တော့မှမကြဘူးအဲ့တော့ကြိုးစားအထုတ်ပြီးတော့အသက်ကြီးလို့ကံပေါ်အောင်လုပ်ကြကျိုးသားပါပရာစိတ်ဒီမှာရှင်းစိတ်နဲ့နောက်စိတ်တော်မှာသက်ကဲ့အိမ်နဲ့တိုက်နဲ့လဲပါလျှော့မြမပေးပါနဲ့ကျိုးသားပါပေးခြင်းလဲသေရောအယုတ်ကြည့်ကြည့်အေးခန်းခန်းပြဲ့ခြင်းလဲပြဲ့ရောဆိုတဲ့ဒီစိတ်ကိုထားပါပရာစိတ်သေလဲမသေနိုင်ပါဘူးကျိုးသားပါရှော့မပေးနဲ့နော်တရားဓမ္မပြရှော့ပေးလိုက်လို့ရှိရင်ကိုချိုးနေရောအဲနာရဲငါတို့မခံနိုင်တော့ပါဘူးဒီလိုများပြီးလိုက်ပြီဆိုရင်တော်ပြလိုက်ပြီဆိုရင်ဟိုဘက်ကရောက်ခါနီးနေမှာဗျညောစရာကြီးဒိဋ္ဌံပါရမီပြတ်သွားမှာဆိုလို့ကြိုးစားပါရာစိတ်တင်ပါရှင်းစိတ်နဲ့နောက်စိတ်တော်မှာပြည့်ခြင်းနဲ့ပြည့်ရောပြည့်ခြင်းနဲ့ပြည့်ရောနာခန္ဓာငါးပါးမြတ်စွာဘုရားကိုယ်တော်များကြည့်တဲ့လူပြီးပြီတရားပြတဲ့ပုဂ္ဂိုလ်လည်းလူပြီးပြီဒီချိန်ငါငါဒိဋ္ဌံပါရမီတွေလည်းလုပ်ထားတယ်ဒါနတွေလည်းအောင်ပြီဒိဋ္ဌံပါရမီတွေလည်းအောင်အောင်ကျိုးသာအထုတ်ပါရှင်းစိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်မှာအယုတ်ကြည်ကြည်အရေးခပေးခြင်းနဲ့ပေးပြက်ခြင်းနဲ့ပြက်ရော့ဆိုဒီစိတ်ကထားရှော့မပေးတဲ့မလျှော့ပါနဲ့ဗျာပေးခြင်းနဲ့ပေးရော့ဆိုပြီးနှလုံးသွင်းမသေးလည်းမသေးနိုင်ဘူးကျိုးသာပါမချောနဲ့တော့ပြည့်ခြင်းနဲ့ပြည့်ရောအယိုးကြည်ကြည်အရေးခန်းခန်းလူသေးရင်လည်းသေရောရဲ့ဆိုတဲ့ဒီစိတ်ကိုထားပါရှော့မပေးနဲ့မချောနဲ့တော့ကြိုးစားကြိုးစားနေနေပြီကြိုးစားပါရှင်းစိတ်ကတော့ရှင်းသောစိတ်ကတော့တဲ့ပြည့်ခြင်းလည်းပြည့်ရောဆိုတဲ့ဗမာပဌာန်းတွဲရှိပေါ်ဝေဒနာခန္ဓာရုပ်ရှိရဲ့အတုပဝရှိဦးရမှာပဲပွားရမှာပဲအယူကြရမှာပဲလို့အဲယုတ်ကိုရှူလိုက်နာမ်ကိုရှူလိုက်ယုတ်ကိုရှူလိုက်နာမ်ကိုရှူလိုက်အတုပလက္ခဏာရှူလိုက်နာမ်လက္ခဏာရှူလိုက်နာမ်လက္ခဏာခန္ဓာကြီးရှိပေါ်ပြီဆိုရင်အတုပါလက္ခဏာရှိလိုက်အတုပါလက္ခဏာကနေပြီးဝေဒနာတွေပေါ်လာပြီဆိုရင်နာမ်လက္ခဏာရှိလိုက်နာမ်လက္ခဏာကခံပါပေါ်ပြီဆိုရင်အတုပါလက္ခဏာပြန်ရှိလိုက်အဲ့ဒါပါလေတဲ့တဏှာနဲ့ဒိဋ္ဌိနဲ့တွဲပြီးတော့ဝိပဿနာယာနိကတက်ကြည့်သွားနေတာကြိုးစားမလျှော့နဲ့ကြိုးစားပါပရာစိတ်တင်မှာရှင်းစိတ်ကတော်ခြင်းနောက်စိတ်ကတော်တယ်အယုတ်ကြည်ကြည်အေခါလူသေးအသေးမသေးတရားရဆိုတော့ကျိုးစားပါဝေဒနာကိုသိနိုင်ခံနိုင်လို့ရှင်အတုပါနှလုံးပြန်ခွဲမသေးနိုင်ဘူးစိတ်နဲ့ဒီမကျော်နဲ့နော်တဏှာကြီးကျော်သွားပြီအဲဘာမှမလို့တော့ဘူးတဏှာကြီးနဲ့15မိနစ်ပဲရှိတော့တယ်တဏှာကြီး15မိနစ်တဲမကြဘူးကြိုးစားပါဒရာစိတ်တင်မှာရှင်းစိတ်ကတော်ခြင်းနောက်စိတ်ကတော်တယ်မှာ
အယုတိတိဤကသေခြင်းနဲ့သေရောဆိုတဲ့ဒီစိတ်ကိုထားပါဝေဒနာဝေဒနာကိုခံစားတဲ့ပုဂ္ဂိုလ်ကနာမ်လက္ခဏာရှုกว่าဝေဒနာတွေမရှိတဲ့ပုဂ္ဂိုလ်ကအတုပလက္ခဏာနှလုံးသွင်းတော့ဘူရမာဘာလာပွားရမာဘာလာအယုကြာရမာဘာလာလောက်စားရမာဘာလာအဲ့ဒီလိုနှလုံးသွင်းကြိုးစားပါအတုပါကိုခန္ဓာကြီးရှိလို့ရှိရင်ဝေဒနာကိုခန္ဓာကြီးလို့ရှိရင်အတုပါနှလုံးပြန်သွင်းအတုပါနှလုံးပြန်သွင်းလို့အတုပါသဘောတရားကြီးပေါ်နေလို့ရှိရင်ပူသဘောကိုဘယ်လိုပြည့်တယ်လဲဆိုတော့သဘောလေးကိုကြည့်ပါဝေဒနာခံစားတဲ့ပုဂ္ဂိုလ်နာဣလက္ခဏာခံစားတဲ့သဘောလေးကိုကြည့်ပါပူသဘောကိုကြည့်ပါငါသဘောမလုံးနဲ့အတုပါကြီးပေါ်နေတဲ့အတုပါသဘောဘယ်လိုပြက်တယ်ဘယ်လိုပြောင်းလဲပြီးပြက်နေသလဲအယူကြီးဖြစ်လာသလားပုံလာသလားဘူးဘူးပြီးဘူးပြီးကြလာသလားအဲနောက်ပြီးစားလာသလားရင်းမှုရေးဆိုင်ခဲကြီးလို့စူပွက်လာသလားမိမိလောင်ကျွားပြီးလာသလားအယူကြီးဖြစ်သွားသလားဆိုတာအဲ့ဒီပြောင်းလဲတဲ့သဘောတရားအတုပါကိုနှလုံးသွင်းပြီးပြောင်းသွားခြင်းနဲ့ဓမ္မစာကြည့်နှလုံးသွင်းသွားပါကြိုးစားပါThank you.